အားလုံးကိုမင်္ဂလာပါလို့နှုတ်ဆက်တယ်ဒီကနေ့ကျွန်တော်တို့ Public Evangelist ရဲ့နံပါတ်5သင်ခန်းစာ5ဖြစ်တဲ့ယေရှုကိုယုံပြီးရင်ယုံပြီးရင်ပညတ်တော်မလို့တော့ဘူးဟုတ်လို့လားဆိုတဲ့အကောင်းဆုံးဖြစ်ပါတယ်ဒီကောင်းဆုံးထဲမှာကျွန်တော်ပြီးခဲ့တဲ့သင်ခန်းစာတွေနဲ့ကျွန်တော်ဆက်တိုက်နားထောင်မယ်ဆိုရင်တော့အချစ်အဆက်ရှိလိမ့်မယ်လို့ယုံကြည်တယ်ဒီကနေ့ခရိယာအများစုလို့ပြောရင်မမလားမမလားလို့ထင်တယ်နော် One safe always safe တခါကဲတင်ချင်းရပြင်အဲ့ဒါထာဝရကဲတင်ချင်းရတယ်ကဲတင်ချင်းဆုံးရှုံးလို့မရတော့ဘူးဆိုတာလူတွေကယုံကြည်လာကြတယ်ဒီယုံကြည်ခြင်းကเนาะကျွန်တော်လူငယ်တော်တော်များများကိုဖျက်ဆီးပစ်တယ်တပ်ဖျက်ပစ်တယ်ငရဲလား theology လို့ကျွန်တော်အနေနဲ့ပြောချင်တယ်အောင်ကင်နိုင်ငံတော့မသိဘူးเนาะဒီလောကမှာတော့သူတို့တက်တန်းစိတ်မနေသွားရဒီတော့ဆရာတွေဖခင်ရဲ့နှုတ်ကပတ်တော်တကယ်စာငတ်တဲ့ဆရာတွေနဲ့တေချာစဉ်းစားဖို့လိုမယ်လို့ကျွန်တော်နေယုံကြည်မိစ္ဆာဆရာတွေအနေနဲ့တော့သတိထားဖို့လိုပါတယ်ကျွန်တော်သင်ဘူးတယ်လူတယောက်ရဲ့ theology ကအဲ့ဒီဆရာရဲ့အဲ့ဒီကျမ်းစာကိုအနက်ဖွင့်မဲ့ပုဂ္ဂိုလ်ရဲ့အသက်တာနဲ့ဓာတ်ရိုက်သက်ဆိုင်တယ်လို့ပြောတယ်။ဥပမာလူတယောက်ကအရက်တောက်နေတယ်ဆိုပါစို့အဲ့ဒီဆရာကအရက်ခိုးတောက်နေတယ်။အဲ့ဒီလူရဲ့ theology မှာအရက်တောက်တာအကြီးအကျယ်ပြည့်ရှိမှာမဟုတ်ဘူး။အဲလူတယောက်ကခိုးစားနေတယ်ဆိုရင်အဲ့လူကခိုးစားတဲ့အကြောင်းဆိုရင်တိတ်ပြီးတော့ဂယုဆိုင်မှာမဟုတ်ဘူး။အဲ့ဒါအနက်ဖွင့်လာတဲ့အခါမှာလည်းတမျိုးသမီးထွက်လာကျွန်တော်မကြသေးဘူးတလောတော့ကနာမည်ကြီးတရားဟောဆရာတယောက်ကနောက်ထပ်နာမည်ကြီးတရားဟောဆရာတယောက်เนาะသူဤဝင်ကလေးလုံရင်းနဲ့ဖောက်ပြန်နေတဲ့ဟာကိုငါတာတွေစိတ်ဝင်စားဘူးတဲ့အဲ့ဒီလူကိုခါပါပေးလိုက်တယ်ကျွန်တော်စဉ်းစားကြည့်တော့ဩခရိယန်လောကမှာခေါင်းဆောင်တွေဒီလိုပြောမှတော့အောက်ကလူတွေကလှုပ်တော့မှာပေါ့တရားဟောဆရာတချို့ကတော်တော်များမယ်လို့ထင်ပါတယ်ခိုးစားတယ်เนาะပြီးတော့အတင်းတော်လူမျိုးနိုင်တယ်ပြီးတော့ဖြောင်ပစ်တယ်ကိုကျိုးအတွက်တုံးတယ်ဘုရားကျောင်းအတွက်ဆိုလူခံပြီးတော့သူ့အိတ်ထဲမှာထဲ့တယ်အိုးဒါတွေကများတစ်ထက်များလာတယ်တို့လာစားနေဆိုရင်တိုက်အိမ်ဆောက်နိုင်စရာအကြောင်းကိုမရှိဘူးဒါပေမဲ့အမှုတော်ဆောင်ရင်းနဲ့တိုက်အိမ်တွေဆောက်လာတယ်ကားတွေဝယ်စည်းလာနိုင်တဲ့အခါမှာ something wrong ဒီလိုလူတွေကခမရတို့ကိုဘာတရားဟောမယ်လို့ထင်တယ်လဲတမာကျန်းစာထဲမှာရှိတဲ့အမှန်တရားကိုတကယ်ချပြမယ်လို့ထင်လားသူတို့ကိုယ်တိုင်မလိုက်တဲ့တမာကျန်းစာကိုသင်တို့ကိုဘာကိုပေါ်ပြပေးမယ်လို့ထင်တယ်လဲအဲ့ဒါကြောင့်ဒီကနေ့ကျွန်တော်တို့မြောက်များစွာသောဆရာတွေကအမှန်တိုင်းမဟောဘဲနဲ့เนาะအာဖယေရှုကိုယရင်တော်ပါပြီကယ်တင်ခြင်းယရင်တော်ပါပြီဆိုပြီးတော့ကယ်တင်ခြင်းအဆုံးတဲ့ဒင်းစကားအဆုံးကိုတင်တော့ကိုမဖြတ်ပြတာများနေတာဖြစ်တယ်။အဲဒါကြောင့်ပရံပတာခရိယန်တွေဖြစ်လာပြီးတော့ခရိယန်ဆိုတာနှစ်လူပွဲကောင်းတဲ့အဖွဲ့အစည်းလူအတိုင်းဝဲမဖြစ်တော့ဘဲနဲ့ဧဝံဂေလိတွေတကုံလှုပ်ပြီးတော့အဲဒါလှုပ်တာနဲ့ပဲပြီးနေတာ तू နေချင်းတလို့နေပဲဆိုကိစ္စမရှိဘူး तू နေတာတော့လူကဆိုအားနေတယ်ဒါပေမဲ့ तू လှုပ်တာဧဝံဂေလိလှုပ်နေတာပဲကောင်းတာပဲဆိုပြီးတော့ရှောက်ပြောကြတယ်ကျွန်တော်ချင်းလောကမှာဆိုတော့เนาะမိုးဆစ်ပေါ့ဆိုတာရှိတယ်အော်နားထောင်လိုက်ရင်ရိုင်းတယ်သူစကားပြောတယ်ဒါပေမဲ့ तू ပြောတာတွေကခေါင်းဆောင်တွေကို तू ပြောပလိုက်တာဒဲ့ပြောလိုက်တာ तू တို့လှုပ်တဲ့ဟာတွေအကုန်လုံး तू ပေါ်ပြတော့တကယ်ကိုစက်သိမ်းထစရာဖြစ်တယ်ခေါင်းဆောင်လောကမှာခရစ်ယာန်ခေါင်းဆောင်လောကမှာနေခြင်းတလို့နေစားခြင်းတလို့စားသွားတဲ့ဧဝံဂေလိသွားတဲ့လမ်းမှာเนาะ तू နေခြင်းကเนาะ तू တို့နေခြင်းတလို့နေကြတယ်ဆိုတာเนาะအဲ့ဒါတွေတွေ့ရတယ်ဝမ်းနဲ့စရာအရန်ကောင်းတယ်ကျွန်တော်ဒီသင်ခန်းစာတော့တစ်ခါဗီဒီယိုပြန်ရိုက်တာဖြစ်တယ်။ဒီနေ့เนาะတောသားတွေမြုပ်တက်ပြီးတော့တဲစရာဟိုတယ်မရှိတော့ဘုံကြီးเจ้าမှာသွားတဲကြတယ်။မော်မော်နဲ့ရောက်လာတော့တကယ်ချင်းနှစ်ယောက်ဘုံကြီးကကြည့်ပြီးတော့သူတို့နှစ်ယောက်ဟေးဒကာတို့เนาะချညက်ခဲစားကြမလားရေနွေးကြနဲ့ဆိုတော့အာစားမယ်ဗျဆိုတော့တယောက်ကအလက်မြုပ်ထားအလက်ထောင်ပြီးတော့စားမယ်ဗျဆိုတော့သူယူတယ်သူစားသူတကယ်ချင်းတော့ကြွေးပါတယ်เนาะအပိနေသည်ရှိတဲ့ပိနေမဲ့ရှိတဲ့စားကြမလားဆိုအာစားမယ်ဗျာဆိုတော့လုံးပြန်ရောအာသမင်းကြံရှိတဲ့စားကြမလားဆိုစားမယ်ဗျာဆိုတော့အဲ့ဒီတယောက်ပဲတစ်ချိန်လုံးတယောက်ပဲလက်ပြနေတယ်သူတို့နောက်ဆုံးတစ်ခေါက်ပါပြောတယ်ဆိုတော့အေးနောက်ဖေးမှာနော်ဘုံကြီးကြောင့်တပြက်စီလဲပေးအောင်အရွက်တွေကျနေတယ်နော်အမိုက်တွေရှိနေတယ်လဲပေးအောင်ဆိုတော့ခုနကတစ်ချိန်လုံးလက်ထောင်တဲ့တယောက်ကသူ့တငယ်ချင်းကိုတရောင်စစ်နဲ့တုတ်ပြီးတော့ဟဲ့အောင်ငါကြီးပဲငါ့ကိုတစ်ချိန်လုံးပြေခိုင်းနင်ဒီတစ်ခေါက်တော့နင်ဖြေကွာအဲ့လိုပြောတယ်တဲ့ဒီနေ့ခရိယန်တွေကသခင်ယေရှုနောက်ကိုလိုက်ခြင်းတယ်ဒါပေမဲ့သခင်ယေရှုပေးတဲ့ challenge တွေဖြစ်တယ်သ
ုကိုကိုညင်းပယ်ရမယ်အကြောင်းသူ့ရဲ့ပိညာတော်ကိုချစ်ရပြီးတော့သူ့ကိုချစ်ပြီးတော့ပိညာတော်ကိုဆောင်းမယ်အကြောင်းပိညာတော်ဆောင်းရမယ်အကြောင်းပြောလာပြီးဆိုတော့နားခါပြီးတော့ယေရှုကိုတော့ကြိုက်တယ်အလွယ်ကဲတင်ချင်းရမယ်ကိစ္စပဲယူခြင်းနဲ့ကောင်းကြီးဆိုယူခြင်းနဲ့လောက်ရမယ့်ဟာဆိုရင်ညင်းခြင်းနဲ့ဒီနေ့ခရစ်ဟန်တွေရဲ့အသက်တာဖြစ်တယ်ဒီကနေ့မိတ်ဆွေတင်ဟာခရစ်ယန်ဖြစ်သလားခရစ်ဟန်ဖြစ်နေသလားပြန်ပြီးတော့သေချာစစ်စစ်ကြည့်ပါဒီတော့ယေရှုနဲ့သူ့ရဲ့ကောင်းကြီးပဲယူမလားဒါမှမဟုတ်ရင်ကိုညင်းပယ်ပြီးသူ့နောက်တော်ကိုလိုက်မလားဆိုတာเนาะကျွန်တော်တို့စဉ်းစားဖို့ဖြစ်ပါတယ်ကျွန်တော်ဒီအကြောင်းနဲ့ပတ်သက်ပြီးတော့ကဘာဦးချမ်းကနေเนาะဒီထွတ်မြောက်ရာချမ်းကနေစပြီးတော့ကျွန်တော်ပျော်ဖော်ပြပေးခြင်းနဲ့ဤသီလလူမျိုးတွေအဂုတုပြီမှာကြုံခံတယ်ကြုံခံရနေရာကနေခါနန်တစ်ခါနန်စီကိုသူတို့သွားมาဖြစ်တယ်အဲ့ဒီလမ်းခရီးတစ်လျှောက်လုံးမှာအရေးကြီးဆုံးအစင်လိုက်စီပါဆိုရင်ဒီအောက်ပါပုံတွေကိုကြည့်ပြီးတော့အစင်လိုက်စီပါဆိုရင်သင်ဘဲပုံကိုအရှိဆုံးမှာထားပြီးတော့ဘယ်ဟာဒုတိယဘယ်ဟာတတိယထားမလဲကျွန်တော် facts တွေကိုလည်းကျွန်တော်ထားတာပညာတော်ဆယ်ပါးပေးတဲ့အချိန်ရှိတယ်ခါနန်ပြည်ရှိမယ်ပင်လယ်နီရှိမယ်ပတ်တခါသူရှိမယ်ဘယ်ဟာကအရင်ဆုံးလာတယ်လဲဒီနေ့အများစုသောခရစ်ယာန်တွေက7 day adventist ကိုနားလည်မှုလွဲနေတာဒီအစင်ကိုထားတာမားနေလို့ဖြစ်တယ် 7 day adventist တွေအနေနဲ့ဒီအစင်ကိုဘယ်လိုစီတယ်လဲကျွန်တော်အနေနဲ့ပေါ်ပြခြင်းလဲ 7 day adventist ရဲ့ theology မှာဒီအစင်ဟာနံပါတ်1 ego to ပြမှာသူတို့ပတ္တခါသူတတ်တယ်ပတ္တခါသူဆိုတော့ပေါ်လူကဘာသူလို့ပြောလဲခရစ်တော်လို့ပြောတယ်ခရစ်တော်ကိုနံပါတ်1မှာထားတယ်နံပါတ်2မှာသူတို့ပင်လယ်နီကိုဖျက်ကျော်တယ်ဒါက salvation ကယ်တင်ခြင်းဖြစ်တယ်ပတ္တခါသူနဲ့အတူတွန်တွဲပြီးပါလာတဲ့အရာဖြစ်တယ်အတူတူတွေပဲဖြစ်တယ်ကယ်တင်ခြင်းတွေဖြစ်တယ်ပြီးတော့ပင်လယ်ဟာပတ်တခါသူအထွတ်ပြချခိုင်းဆက်နဲ့မှာတွေ့ရပြီးတော့ပင်လယ်နီကအခန်းကြီး14မှာတွေ့ရတယ်ပြီးတော့ပညာတော်ကိုပေးတယ်အခန်းကြီး20မှာတွေ့ရတယ်သင်လိုက်ကြည့်မယ်ဆိုရင်ပတ်တခါသူယင်လာတယ်ပြီးတော့ပင်လယ်နီဖြစ်တယ်ပြီးတော့ပညာတော်သွားတယ်ပညာတော်အရင်မလာဘူးပညာတော်အရင်လာရင်ဘာဖြစ်မလဲဆိုတော့ပညာတရားကိုကိုးစားသောသူဖြစ်သွားမယ်အဲ့ဒါကိုပေါ်လူကမကြိုက်တာမင်းတို့ပင်းညက်ကိုမကူစားကြဘူးပင်းညက်တော်ကဖြောက်မရမပေးဘူးလို့ပေါ်လူအချိန်ချင်းပြောတာအဲ့ဒါကြောင့်ဖြစ်တာပင်းညက်မလိုဘူးလို့ပြောတာမဟုတ်ပင်းညက်တော်အဖစ်ဖြောက်မရမရောက်ဘူးလို့ပြောတာဖြစ်တယ်ဖြောက်မရကဘာတူလဲပတ်တခါသူတည်ဟူသောယေရှုခရစ်ဖြစ်ရမယ်ယေရှုခရစ်ဒီကျွန်တော်တို့ရဲ့ဖြောက်မရဖြစ်တယ်ဟုတ်ပြီယေရှုခရစ်ရပြီးတွားရင်ကျွန်တော်တို့ဘာလို့လဲဤတေလလူတွေပတ်တခါသူကိုနော်တတ်ပြီးတော့သူတို့ဘာလို့လဲပညာတော်ဆယ်ဘာလို့လဲဘာကြောက်လဲခါနန်ပြည်ကိုရောက်မဲ့အခါမှာခါနန်ပြည်ရောက်ရင်ဖယားကနိုင်ငံတနိုင်ငံကိုတည်ထောင်တော့မှာဖြစ်တယ်အဲ့ဒီနိုင်ငံကခါနန်ပြည်ကယောရှုနော်အခန်းကြီး၄လောက်မှာရောက်ဆိုတော့သူတို့ဒီကြားထဲမှာမလို့အပ်ဘဲနဲ့ရက်40သွားရမယ်ခေနှစ်40သွားခဲ့ကြတယ်ဘာကြောက်လဲဆိုတော့ပညာတော်ကိုမလိုက်လျှောက်လို့ဖြစ်တယ်မှန်တယ်တချို့ကပြောတယ်မောရှေကပေးတဲ့ပညာတူတောင်မှမလိုက်နိုင်ဘူးတူတောင်ခါနန်ပြည်မရောက်ဘူးလို့ပြောတယ်မိတ်ဆွေအလွဲမယူကြနဲ့ပညာတော်ကဆောင်းလို့ယောရှုနဲ့ကာလပ်ကခါနန်ပြည်ရောက်သွားတဲ့သူတွေပညာတော်မလိုက်လျှောက်လိုက်လျှောက်လို့မရဘူးဆိုတာဂျင်းဖြစ်တယ်ဒါခရစ်ယာန်ထဲမှာဂျင်းအကြီးစားဖြစ်တယ်ဖယားကကျွန်တော်တို့မလိုက်နိုင်မယ့်ဟာကိုလုံးဝမချပြကျွန်တော်တို့ကိုလိုက်နိုင်ဖို့အတွက်သူအသေးခံပေးတယ်သူကျွန်တော်တို့ကိုတကူပေးတယ်အဲ့ဒါကြောင့်ကျွန်တော်တို့အပြစ်ရဲ့အခသေခြင်းရဲ့ penalty of sin အပြစ်ရဲ့အခကနေကျွန်တော်တို့လွတ်မြောက်ခွင့်ရတယ်ယေရှုခရစ်အပြည့်ပြီးတော့ the power of sin အပြစ်ရဲ့တကူကိုအောင်နိုင်ခွင့်ကျွန်တော်တို့ပေးတယ်နောက်ဆုံးမှာ the presence of sin အပြစ်ရှိတဲ့နေရာကနေကျွန်တော်တို့ခေါ်ထုတ်သွားမှာဖြစ်တယ်ဒါကို theology တမ်း justification sanctification glorification လို့ခေါ်တယ်justification life မှာယေရှုခရစ်နဲ့ပတ်သက်တာတို့နဲ့ကျွန်တော်တွေ့ရတယ်ပတ်သက်တဲ့တို့နဲ့တွေ့ပြီးပြီဆိုရင်ဘုရားကကျွန်တော်တို့ကိုတန့်ရှင်းခြင်းထဲကိုခေါ်ပြီးတော့ပညာတော်ဆယ်ပါးကိုပေးတာဖြစ်တယ်အဲ့ဒါကို justification ကနေ sanctification ဖြစ်သွားတယ် sanctification ပြီးတာနဲ့ glorification ခါနန်ပြည်ကိုကျွန်တော်ရောက်ရှိမှာဖြစ်တယ်ကျွန်တော်တို့ကတော့ခါနန်သစ်ကိုရောက်မှာဖြစ်တယ်အဲ့ဒီအစဉ်တိုင်းဖယားကပြုလုပ်တာဖြစ်တယ်။ဘာဖြစ်လို့ပညတ်တော်ကိုစောင့်ရှောက်စေတယ်လဲဆိုတော့အဲ့ဒီပညတ်တော်ဆယ်ပါးဟူဒီအမုန်းတရားမဟုတ်ဘူးဂလဲ့အစားချေတဲ့တရားမဟုတ်ဘူး။ဖယားရဲ့ကိုကျင့်စရိုက်ဖြစ်တယ်။အဲ့ဒါကြောင့် moral law လို့ခေါ်တယ်။အချို့သောအများစုသောခရိယန်တွေကအဲ့ဒီတမန်ကျမ်းစာထဲမှာပညတ်တော်ပညတ်တရားလို့ပြောအကုန်လုံးယောသမမွေထားကြတယ်။ပညတ်၄မျိုးကျွန်တော်တွေ့ရတယ်။တစ်
ceremonial law လို့ခေါ်တယ် ceremonial law ဆိုတော့ we need အထုံးအဖွဲ့တွေဖြစ်တယ်အဲ့ဒီအရာကဘာကိုလုပ်တယ်လဲဘာကိုပြတ်တယ်လဲဆိုတော့ပြုလို့တမရတော့အရာတိုင်း၌ယေရှုအသေးခါမယ်ယေရှုအသေးခါမယ်ဆိုပြီးတော့အဲ့ဒီပိညာတွေကိုအယိတ်လို့ခေါ်တာဖြစ်တယ်အစစ်တည်းဟူသောယေရှုခရစ်လာတဲ့ခါတည်းအဲ့ဒီပိညာတွေမလိုတော့ဘူးဖြစ်တယ်အဲ့ဒီပိညာအမျိုးအစားကိုဥပမာဝိပျော်ကျမ်းခိုင်း23မှာတွေ့ရတယ်နော် ceremonial laws ဥပုပ်ခုနှစ်ခုကြောင့်တွေ့ရအဲ့ခုနှစ်ခုတည်းပထမတစ်ခုကတော့ယေသတပတ်နဲ့ဆိုင်တဲ့ဥပုပ်ဖြစ်တဲ့အတွက်ကြောင့် ceremonial law ထဲမှာတချို့ကထည့်ချင်နေတာဗျမဲ့အဲ့ဒါကကဘာဦးအပြစ်မဝင်ကြရင်ခင်ကြရရှိတာဖြစ်တဲ့အတွက်အပြစ်နဲ့မဆိုင်တဲ့အရာဖြစ်တဲ့ယေရှုကြွလာခြင်းကိုမိမောင်ထိုးပြတာမဟုတ်ပဲကြံတဲ့ဟာတွေကယေရှုကြွလာမယ်ဥပမာပတ်တခါတိုးတတ်တာကယေရှုကြွလာမယ်ဟာညွန်ပြတာဖြစ်တဲ့အဲ့ဒီပညာမျိုးရှိတယ်ဒုတိယပညာကတော့ကျွန်တော် health law လို့ကျွန်တော်ခေါ်ခြင်းနဲ့ health law ကတော့ကြာဒီကျမ်းမာခြင်းနဲ့ဆိုင်တဲ့ဟာဖြစ်တယ်တင်တို့မစင်စွန့်ပြီဆိုရင်เนาะဟိုအဲသူတို့ရဲ့ camp เนาะသူတို့တဲဆောက်တဲ့နေရာကနေအဝေးဘလောက်လောက်သွားပြီးတော့မြေကြီးတူးပြီးတော့ဆွံ့ရမယ် you know လက်ကိုတေချာဆေးရမယ်အိမ်မြောင်ကလေးတစ်ကောင်တို့ရဲ့ခွက်ပေါ်မှာကြာရင်ခွက်ကိုလွန်ပြရမယ်ဒါမှမဟုတ်ဆေးကြောရမယ်ဩဘယ်လိုလုပ်ရမယ်ဘယ်လိုလဲတေချာသူတို့เนาะသူတို့ကိုတွန်တင်ထားတာဖြစ်တယ်အဲ့ဒါကြောင့်အဲ့ဒါကို health law လို့ခေါ်တယ်နောက်တစ်ခုကတော့เนาะ civil law လို့ခေါ်တယ်လူတယောက်ကသူများပစ္စည်းကိုခိုးမြင့်လေးဆရော်ရမယ်တိုးဆိုရင်လေးဆเนาะဆရာနွားဆိုရင်ဘလောက်နော်ဘယ်လိုဘယ်လိုရော်ရအကုန်လုံးတိတိကျကျနော်မိန်းကမတယောက်ပြစ်မရင်ခဲနဲ့ပေါက်သားရမယ်ဒါတွေအကုန်လုံးက civil law လို့ခေါ်တယ်သူတို့ဒေသမှာသူတို့သုံးရတယ်ဒီနေ့ဣသေလဒေသမှာတော့အဲ့ဒီ law မသုံးတော့ဘဲသူတို့တခြား law ပြထားတယ်ဒါတချို့သောအရာက bible law ရှင်းရှိအောင်မှာဖြစ်တယ်ကျွန်တော်တို့အခုရှိတဲ့နိုင်ငံအမေရိကန်နိုင်ငံမှာရှိတယ်ဆိုရင်အမေရိကန်နိုင်ငံရဲ့ဥပဒေကိုသုံးရတယ်ဒါကနေရာအလိုက်ဖျားကပေးထားတဲ့အရာဖြစ်တယ်နောက်ဆုံးတစ်ခုကတော့ moral law လို့ခေါ်တယ်အဲ့ဒါကဖျားရဲ့ဇာရိတ္တကိုပေါ်ပြတဲ့ပညာဖြစ်တယ်အဲ့ဒါပြောင်းလို့မရဘူးဖျားစာရိတပြောင်းလို့မရဘူးမတတ်ရမခိုးရမသူ့မရမပြစ်မရနော်မူတာမပြောရမိဘကိုယူတည်ရမယ်အကုန်လုံးကပြောင်းလို့မရဘူးငါမတပါဖျားချားဖျားမကိုးကွယ်ရပြောင်းလို့မရဘူးယုတ်ထုမကိုးကွယ်နာမတော်ကိုမူတာနဲ့ဆိုင်မကိုးမပြောမမှုဆိုရဥပုံတွေကိုတန်ရှင်းစော့ဒါတွေပြောင်းလို့မရဘာဖြစ်လို့လဲ moral law ဖြစ်တဲ့အတွက်ကြောင့်ဖြစ်တယ်အဲ့ဒါကြောင့်ကျွန်တော်ယောယောနေတဲ့ခါကျတော့ပညာမလို့ပညာမလို့ဂလာတိယောမာတွေမှာရေးထားတာပညာမလို့မရဘူးပညာတော့အပြင်ဖြောင်းမရမရဘူးလို့ပဲပြောတာဖြစ်တယ်ဖြောင်းမရကပတ်တခါတိုးချောင်းရတာဖြစ်ပြီးတော့ကဲတင်လာပြီးတော့လမ်းမှာ justification life ကနေ sanctification life ပညာတော်ကိုပေးတာဖြစ်တယ်ပညာတော်ပေးရတဲ့ရည်ရွယ်ချက်ကိုကျွန်တော်တို့သေချာမတိခဲ့လို့ဖြစ်တယ်ပညာတော်ပေးရတဲ့အကြောင်းကျွန်တော်သေချာသိဖို့လိုရတယ်ဒါဆိုရင်ဒီခန္ဓာပီကိုတွားနေတဲ့လူတွေကိုဘာဖြစ်လို့ဖခင်ကပညာတော်ပေးတာလဲအဲ့တော့မတိခင်မှာဓမ္မဟောင်းခက်ကလူတွေကဲတင်ခြင်းဘယ်လိုရတယ်လဲကျွန်တော်ခုနပြပြပြီးပတ်တခါတူအကြောင်းဖြစ်တယ်ဟေဘရဲခန်းကြီးကိုငယ်20နဲ့မှာအသွေးမသွန်းအပြစ်မလွတ်ဖခင်ချမှတ်ထားတဲ့ပုံသေးနည်းဖြစ်တယ်ပြင်လို့မရအောင်အသွေးသွန်းခြင်းအဖြစ်တာအပြစ်လွတ်မှာဖြစ်တယ်ဟုတ်ကဘာကြောင့်ခန်းကြီး3ငွေ21ကိုဖတ်အငယ်ဆန်ကားရင်ဖတ်တယ်ဆိုရင်မိမရဲ့အမျိုးနွယ်နဲ့၎င်းတင်းရဲ့အမျိုးနွယ်နဲ့ငကားရဲ့အမျိုးနွယ်နဲ့၎င်းရံညိုးဖွဲ့စီမယ်လို့ပြောတယ်အဲ့ဒါတနည်းအားဖြင့်ဖယားသခင်ကကဲတင်ချင်းကိုစပြီးတော့သူကိုယ်တိုင်ကမ်းလမ်းတယ်ပြီးတော့သူ့သားကိုပုံဆောင်တဲ့တိုးကိုတတ်ပြီးတော့အဲ့ဒီရေခွန်ကိုသူတို့ဝတ်ခိုင်းတယ်အဲ့ဒါ27မှာအခိုင်အတုံးက27မှာကန်းကြီးလေးရောက်လာတော့အာဘေလတို့ညေကိုတွေဝတ်ပြုတ်ကိုကွယ်တယ်အသွေးမသွန်းအပြစ်မလွတ်ဘူးဆိုတော့အာဘေလကအသွေးသွန်းတော့အပြစ်လွတ်တယ်ဖယားကနားထောင်တယ်ကိုင်းနာကတရိစံနဲ့ပူဇော်တယ်အသွေးမသွန်းတဲ့အတွက်ကြောင့်အပြစ်မလွတ်ဘူးစိတ်ဆိုးပြီးသူ့ညီကိုတတ်တယ်။အော်အခန်းကြီးလေးလွန်ပြီးဟိုးအခန်းကြီး7ရောက်တဲ့အခါအာဘိဟံကမှအာဘိဟံကအမြဲတမ်းပူဇော်တတ်ကလို့တယ်။တိုးနဲ့အမြဲတမ်းလှုပ်တယ်။သူတို့ကဒီစနစ်တွေအကုန်လုံးရထားပြီးသားဖြစ်တယ်။ကျမ်းစာထဲမှာတော့ဘယ်တော့ကတိုးတတ်ရမယ်ဆိုတော့သူတို့အသေးချာမပြောပြဘူးကျွန်တော်တို့မပြောပြဘူးအတူချုံအတူချုံပဲရေးထားတယ်အဲ့ဒီထဲမှာဘယ်နည်းဥပုံဆောင်ရမယ်ဆိုကျွန်တော်တို့မပြောပြတော့ဒါပေမဲ့ကျန်းစာသူတို့နဲ့စကားပြောတဲ့အခါမှာသူတို့ပြောထားပြီးသားဖြစ်တယ်အဲ့ဒါကြောင့်เนาะကဘာဦးကျန်းခိုင်း26ဖတ်တဲ့အခါမှာအာပြငါပညာတွေကိုဆောင်တယ်လို့ရေးထားတာဖြစ်တယ်အာပြငါဖရာရဲ့တန့်ရှင်းသောဥပုံတွေကိုတည်တယ်အဲ့ဒါကြောင့်လည်းထွေမြောက်ကျန်းခိုင်း20မရောက်ခင်26မှာပညာဥပုံပညာကိုသူတို့ပြန်ပေးတယ်ဆိုတော့အဲ့ဒါတွေကြည့်တဲ့အခါမှာเนาะကျွန်တော်အားလုံးကိုပြန်ပြီးခြုံကြည့်တဲ့အခါမှာအာဘိဟံဟိုကဘာဦးချန်ကအစအာဘိဟံကအကုံလုံးကတိုးကိုတတ်တယ်သူတို့ရဲ့ကယ်တင်ခြင်းကသွေးတော်ကြောင့်ဖြစ်တယ်အဲ့ဒါကြောင့်အာဘိဟံဒီထာဝရဘုရားကိုယုံကြည်ကြည်ဖြစ်၍ယုံကြည်ခြင်းကိုဖြောင်းမခြင်းကဲ့သို့မတ်တော်မူ၏ဩသ
ူးရဲ့ယုံကြည်ခြင်းကဖြောက်မှတ်ခြင်းဆိုတော့ဘာကိုယုံတာလဲသခင်ယေရှုတနည်းအသေးခံမဲဆိုတော့ယုံတာဖြစ်တယ်တခြားဘာယုံတဲ့လဲဖခင်ပြောသမျှကိုသူယုံတယ်ယုံတဲ့အတွက်ကြောင့်ဘာလို့လဲသူ့သားကိုရစ်ပလင်ပေါ်ထားပြီးတော့ပူဇော်တယ် action ပါတယ်အကျင့်ပါတယ်ဟုတ်ပြီဒါကျွန်တော်နောက်မှပြောမယ်ဘာဖြစ်ဖြစ်ဖြစ်ယုံကြည်ခြင်းအပြင်ဖြောက်မှတ်ရကိုရတယ်တရားကြောင့်ရတာမဟုတ်ဘူးဟုတ်ပြီ။ဟာဘကုခန်းကြီးနဲ့ငယ်လေးမှာဖြောက်မှတ်တော်သူမူကမိမိယုံကြည်ခြင်းအပြင်အသက်ရှင်လိမ့်မည်။မာတင်လူတာကသူ့ကိုယ်သူကြည့်တဲ့အခါမှာနော် good enough ငါကောင်းတယ်ဆိုတဲ့ခံစားချက်အဲ့တော့မခံစားဘူး။ငါ good enough မဖြစ်နိုင်ဘူးတော့။လုံလောက်တဲ့ကောင်းမြတ်ကောင်းမြတ်မှုသူ့စီမှာသူမတွေ့ဘူး။သူ့ကိုယ်သူနဲ့ဆက်တယ်အစာရှောင်တယ်အမျိုးမျိုးသူစူးစားပေမဲ့ငြိမ်တခြင်းမရနိုင်ဘူး။နောက်ဆုံးကြတော့ယောမအခန်းကြီး1အငယ်7ခုကိုဖတ်တဲ့အခါ But the just shall live by faith ။ဖြောင့်မတ်တော်သူတွေယုံကြည်ခြင်းအပြင်အသက်ရှင်လိုက်ပြီဆိုတာသူကြည့်တဲ့အခါကျတော့အော်ကဲတင်ခြင်းဆိုတာဒါပဲ။ယုံကြည်ခြင်းနဲ့ငါအသက်ရှင်ရမှာပဲလို့သူတွေ့လာတဲ့အခါကျအငိမ့်တခြင်းရပြီသူအသက်တာပြောင်းလဲသွားတာဖြစ်တယ်။အဲ့ဒီ the just shall live by faith ဆိုယောမ1အခန်းကြီး7ခုထပ်မှရေးထားတာပေါ်လူခက်မှယေရှုတော်ကာလမှာတည်ထွင်တဲ့အရာမဟုတ်ဘူး။ဟိုဟာဘကုခန်းကြီးနဲ့ငယ်၄မှာဖြောင့်မတ်တော်သူမူကမိမိယုံကြည်ခြင်းအပြည့်အစုံဒါဟုတ်ကပါဦးကြရဖြစ်တယ်ဒီတော့ဓမ္မဟောင်းကလူတွေဘာအဖြစ်ကယ်တင်ခြင်းရတယ်လဲယုံကြည်ခြင်းအပြည့်ကျေးဇူးတော်ကြောင့်ကယ်တင်ခြင်းရတာယုံကြည်တော်အပြည့်သူဟာဖြောင့်မတ်ခြင်းကိုရတာဖြစ်တယ်ကပါဦးကြရတဲ့လူတွေအကုန်လုံးကလည်းတွေးတော်ကြောင့်ပဲကယ်တင်ခြင်းရတာဖြစ်တယ်ကယ်တင်ခြင်းကအပိုင်းလိုက်အပိုင်းလိုက်အပိုင်းလိုက်ကျွန်တော်အပိုင်းလို့မရဘူးအကုန်လုံးကတခုတည်းပဲ under Jesus blood ယေရှုရဲ့တွေးတော်အောက်မှာပဲအကုန်လုံးဖြစ်တယ်။မာတင်လူတာရဲ့ယောမဩဝါဒစာကိုရေးတဲ့ဟာသူဖတ်တဲ့အခါမှာဂျွန်ဝက်စလီက "तू လည်းငြိမ်တခြင်းမရှိဘူး။ဧဝံဂေလိတာလို့လား तू ကိုယ်တိုင်ကငြိမ်တခြင်းမရှိဘူး။အဲ့ဒါနဲ့ယောမနော်အာသူ့ရဲ့အာမက်ထိုဂျစ်စတင်တော်တည်ထောင်တဲ့သူကယောမခန်းကြီးငယ်ဆက်ခွန်အကြောင်းနော်ဒီအာမာတင်လူတာရေးထားတဲ့ယောမကျမ်းစာရဲ့ preface ကိုသူဖတ်တဲ့အခါမှာနော်လန်ဒန်မှာသူအသက်တာပြောင်းလဲခဲ့တဲ့အကြောင်းကျွန်တော်တွေ့ရတယ်ဟုတ်ပြီဒီတော့ဒီကျမ်းစာဟာဓမ္မသစ်ထဲမှာရှိတဲ့လူတွေဟိုပုဂ္ဂိုလ်အကျော်မော်တွေပြောင်းလဲတဲ့ကျမ်းစာဖြစ်တယ်ဒါကဓမ္မဟောင်းကလေးကဖယားကချထားပြီးသားဖြစ်တယ်တနည်းအားဖြင့်ဓမ္မဟောင်းခက်ကာလတုန်းကအုတ်တီထဲမှာရှိတဲ့လူအားလုံးဟာကဲတင်ခြင်းကယုံကြည်ခြင်းအပြင်ဖြောင်းမရတော့ရောက်တယ်သူတို့ရဲ့ကြိုးစားမှုသူတို့အကျင့်ကြောင့်မဟုတ်ဘူးဒါဆိုရင်သူတို့တက်တာမှာပညာတော်လူသေးလားအကြောင်းပညာတော်ပေးရတယ်။ဘာဖြစ်လို့ဤတီလက်လူတွေပညာတော်ပေးရလဲ။သင်ဖျားသခင်ထာဝရဘုရားကိုချစ်သဖြင့်နောက်တော်တို့လိုက်၍စီရင်ထုံးဖွဲ့တော်မူချက်ပညာတရားတော်ကိုစောင့်ရှောက်တော်ငါမှထား၏။အော်တရားဝင်ခိုင်း30ငယ်16ကနေ20ကိုကြည့်တဲ့အခါမှာဖယားကိုချစ်လို့ပညာတော်ကိုစောင့်ရှောက်ပါလို့မှာထားတာဖြစ်တယ်။ပညာတော်ပေးတဲ့ပညာတော်ဒီထွေးမြတ်ခိုင်း20ကိုဖတ်တဲ့အခါမှာငါတဲ့ဒီတော့ကိုအဂုတုပီကနေကဲထုတ်တဲ့ဖယားဖြစ်တယ်။ငါမသဘာအချားသောဖယားအောင်မကိုကွယ်နဲ့တဲ့။ဟောကြည့်ဖယားကသူတို့ကိုချစ်ပြီးတော့ကဲတင်တဲ့အကြောင်းအရင်ပြောပြီးမှငါပညာကိုလိုက်လျှောက်ပါလို့ပြောတယ်။ဆိုလိုတဲ့သဘောကပညာတော်အရင်လာပြီးတော့เนาะပြီးတော့သူတို့ကိုကဲတင်ခြင်းပေးမယ်ဆိုတဲ့ခြင်းခရိယန်ခြင်းဟာတကယ့်ခြင်းပဲဖြစ်မိတ်တလင်မပါတဲ့ခြင်းခြင်းစစ်စစ်။မာကျန်စာကအဲ့လိုမျိုးမဟုတ်ဘူး။ဖယားကကျွန်တော်တို့ကိုအရင်ကဲတင်တယ်ပြီးမှသူ့ရဲ့ပညာတော်ကိုစောင့်ရှောက်ဖို့ပြောတာဖြစ်တယ်။ချစ်တော်မိတ်ဆွေပေါင်းတော်အလွဲမယူကြပါနဲ့။အသင်းတော်ဆွဲစိတ်မရှိပါနဲ့။ဒီကနေ့နှုတ်ကပတ်တော်ကိုတားလင်းဆွဲလမ်းပါ။ဖယားကအေဂုတုပီကနေခေါ်ထုတ်တယ်။သူတို့ကိုဘာပညာမှမပေးဘူး။သူတို့ကိုသူ့ကိုတိုက်ရမယ်။ဒါလုပ်ရမယ်ဆိုတာပဲသူပြောတယ်။အဲ့ဒါကိုသူတို့တကယ်လုပ်တဲ့အခါကျတော့ခေါ်သွားတယ်။ဒါပေမဲ့လမ်းမှာဖယားကပညာတော်ဆယ်ပါပေးတယ်။အဲ့ဒါကြောင့်သူတို့စပြီးတော့မလိုက်လျှောက်ဘူး။သူတို့တဖြည်းဖြည်းတကယ်တော့ဒီဟာကသူတို့အသက်တာမှာယေရှုကသူတို့ကဲတင်ပဲဂျေဇူးတိတက်မယ်ဆိုရင်တစ်ချိန်လုံးတလန်းလုံးပူညာပူညာမလုပ်ဘဲနဲ့ရေငန်ရေခက်ခဲတဲ့အချိန်မှာလည်းဖယားကိုကိုးစားပြီးတော့ခေါ်လိုက်ရင်ဖယားကပြင်ဆင်ပေးမှာဖယားကိုခေါ်မဲ့စားအပြစ်တင်နေကြတယ်ဖယားကိုချစ်မဲ့စားဂျေဇူးတင်မဲ့စားဖယားကိုမချစ်ကြပညတ်တော်ကဖယားကိုချစ်လို့စောင့်တာကိုဖယားကလိုချင်တာဖြစ်တယ်အဲ့ဒါကြောင့်ပညတ်တော်မစောင့်ရင်ဘာဖြစ်မလဲအသက်တာမရှိဤကမှန်ပစ္စည်းချင်းတို့ရောက်မယ်သူပြောချင်တဲ့အသက်မရှိဘူးဆိုတာလောကရဲ့အသက်တစ်ခုတည်းကိုပြောတယ်လို့မျိုးကျွန်တော်တို့ခံစားလို့ရတယ်ဒါပေမဲ့ဤကံမှပျက်စီးမယ်ဆိုတဲ့အရာကလည်းလောကမှာခန္ဓာပျက်စီးတာကိုပဲပြောနေတယ်လို့ကျွန်တော်ခံစားမိတတ်ကြတယ်တကယ်တော့ဒီအရာကလောကီနော်အရာတစ်ခုတည်းမဟုတ်လောကုတ်တရားပါပါတဲ့အရာဖြစ်တယ်ပြောချင်တာသူတို့ဖယားကိုပုံကန်တဲ့လူတွေဘယ်လိုကယ်တင်ခြင်းရနိုင်မလဲ
မြေမြူသွားတဲ့လူတွေဘယ်လိုကယ်တင်ခြင်းရမလဲမိကြပြီးတော့ဖြစ်စည်းခံရတယ်ဘယ်လိုကယ်တင်ခြင်းရမလဲဒါတွေအကုန်လုံးကဘာဖြစ်လဲသူတို့အသက်တာမှာဖယားကိုမချစ်တဲ့အတွက်ကြောင့်ပညာတော်မလိုက်လျှောက်ဘူးမလိုက်လျှောက်တဲ့အတွက်ကြောင့်ဖယားနဲ့သူတို့နဲ့မတန်တော့ဘူးပြောစင်တော့ဖယားသူတို့ကိုချစ်တယ်ကယ်တင်ခဲ့တယ်ဒါပေမဲ့သူတို့အဲ့ဒီကယ်တင်ခြင်းကိုတန်ဖိုးမထားဘူးရှစ်ဆက်ပြီးတော့တရားဟောခြင်းခိုင်း30ငယ်16ငယ်20ဆက်ဖတ်မယ်ဆိုရင်တင်းတို့ရှင်းနိုင်ငါကောင်းကြီးပေးခြင်းချိန်ခြင်းတက်ရှင်ခြင်းသိခြင်းကိုပေးထားတယ်တဲ့တို့ပြည့်တင်းနဲ့တင်းမျိုးနွယ်ဒီတက်ရှင်မြေเจ้าနဲ့၎င်းတင်းဖျားသိခင်ထားတော်ဘုရားကိုချီး၍စကားတော်ကိုနားထောင်တဲ့ပြင်အသက်ရှင်ခြင်းတို့အကျိုးအသက်တာရှည်ခြင်းအကျိုးကိုပေးတော်မူသောကိုတော်ကိုစီးကပ်မြဝဲမြေเจ้าနဲ့၎င်းထားတော်ဘုရားဒီတင်းဤဘိုးဘေးအာပြန့်ဣဇေယျကုတ်တော်အချင်းဆိုတော်မူသောပြည်၌နေမြေเจ้าနဲ့ရှင်သောအသက်တရားကိုရွေးယူလောတဲ့လာရှင်းမှာတော့နှစ်ခုရှိတယ်အသက်သေးခြင်းနဲ့ရှင်ခြင်းဒါပေမဲ့အသက်ကိုရွေးပါလို့ဖခင်ကရွေးခွင့်ပေးထားတာဖြစ်တယ်။တနည်းအားဖြင့်ပညာတော်ကိုစောင့်ရှောက်ပြီးတော့အသက်ရှင်ကြပါလို့ပြောတာဖြစ်တယ်။ပညာတော်မစောင့်ရှောက်ဘူးဆိုရင်တနည်းအားဖြင့်ပျက်စီးမယ်၊သေခြင်းမယ်လို့ပြောနေတာဖြစ်ပါတယ်။ဘာကြောင့်ပညာတော်စောင့်ရတာလဲ။ဖခင်ကိုချစ်လို့စောင့်ရှောက်ရတာဖြစ်တယ်။ထာဝရဖခင်တင်းရဲ့ဖခင်ထာဝရဖခင်ကိုစိတ်နှလုံးအကျွမ်းမဲ့အစွမ်းတတိရှိသည်များနဲ့ချစ်လောဆိုပြီးတရားဟောခြင်းခိုင်း6ငယ်နှစ်ကနေ9ထဲမှာဖယားသခင်ပညာတဲ့အရာကားလို့ပြောပါတယ်ဖယားသခင်ပညာထဲမှာပါလဲချစ်ရမယ်လို့ပြောတယ်သခင်ယေရှုကရောသူ့ရဲ့ပညာထဲမှာချစ်ရမယ်ဆိုမပါလားပါတာပေါ့ငါနေတော့ပညာတဲ့ပေးမယ်တင်းတော့တရားကိုတရားချစ်ကြလောဖယားသခင်ကိုစိတ်နှလုံးကျွမ်းမဲ့ဉာဏ်စွမ်းရှိသည်များအစွမ်းတတိရှိသည်များနဲ့ချစ်လောဖယားသခင်ယေရှုပေးတဲ့ပညာကလည်းချစ်ချင်းမြတ်တာပညာဖြစ်ပြီးတော့ထာဝရဘုရားခမည်းတော်ဘုရားပေးတဲ့ပညာကလည်းချစ်ချင်းမြတ်တာတရားဖြစ်တယ်။ဒီတော့ဘုရားသခင်ကသူတည်ထောင်မဲ့လူအုပ်စုအတစ်ဤသီလလူတွေကိုအရင်တော့ကအာဗြဟံကိုတယောက်ချင်းစီပေါ်ပြပြီးပြောရင်ပြောလိမ့်မယ်။အခုတော့လူအုပ်ကြီးဖြစ်လာတဲ့သန်းနဲ့ချီတဲ့လူအုပ်ကြီးဖြစ်လာတဲ့အတွက်ကြောင့် announcement တေချာလုပ်ရတာဖြစ်တယ်။မကြားလိုက်ပါဘူးဆိုတာမရှိရအောင်စာနဲ့ပေနဲ့တန်နဲ့သူတို့ပေးနေရတာဖြစ်တယ်။ဘာကြောင့်လဲ?လူမျိုးတစ်မျိုးကိုစာပြီးတော့ပွားများပြီးတော့တည်ထောင်တော့မှာဖြစ်တယ်။အဲ့ဒီလူမျိုးကိုသူ့ရဲ့မေတ္တာနိုင်ငံထဲမှာထည့်ရတော့မှာဖြစ်တယ်။ဖယားသခင်ရဲ့ကောင်းကင်နိုင်ငံဟာမေတ္တာနဲ့အုပ်ချုပ်တဲ့နိုင်ငံဖြစ်တယ်။အဲ့ဒီအတွက်ကြောင့်ဖယားသခင်ကသူ့ရဲ့ချစ်ချင်းမေတ္တာနဲ့ဖယားသခင်နိုင်ငံတော်ကိုကောင်းကင်ဘုံမှာတည်ယုံမကမြေကြီးပေါ်မှာတည်ဖို့ကျွန်တော်ဆုတောင်းတဲ့အခါမှာအလိုတော်ဒီကောင်းကင်ဘုံ၌ပြည့်စုံတကယ်သူမြေကြီးပေါ်၌လည်းပြည့်စုံပါစေသော။ဆိုတဲ့လိုမျိုးပဲဖခင်ကကောင်းကင်ဘုံမှာချစ်ချင်းမြတ်တာနဲ့ပြည့်တယ်လို့မျိုးပဲဤဒီလာနဲ့သူ့ရဲ့လူတွေကြားထဲမှာအဲ့ဒီချစ်ချင်းမြတ်တာပြည့်စုံဖို့အတွက်ပညာတော်၁၀ပါးပေးခဲ့တာဖြစ်တယ်။အဲ့ဒီပညာတော်၁၀ပါးကိုကျွန်တော်နှစ်ပိုင်းပိုင်းလုပ်ရတယ်။ကြောက်ပြားလဲနှစ်ပြားဖြစ်တယ်။တိကနေလေးကဖခင်နဲ့လူဆက်ကြားထဲမှာပြုတ်မှုချင်းကြံရမယ်ချစ်ချင်းမြတ်တာဖြစ်ပြီးတော့နံပါတ်၅ကနေ၁၀အထိကတော့လူလူချင်းပြုတ်မှုချင်းကြံရမယ်ပညာတွေဖြစ်တယ်တိကနေလေးကိုကြည့်တဲ့အခါမှာငါမတပါချားတော့ဖရာမကိုကွယ်နဲ့ရုတ်ထုစင်းထုကိုကိုပိုမလုံးနဲ့ဥမချောင်းဝင်မပြူနဲ့အာငါ့ဤနာမကိုမှုတန်၍ဆိုင်မှုတန်နဲ့ဆိုင်မမွတ်မဆိုနဲ့ဥပုံနေကိုတန့်ရှင်းစေခြင်းကထိုနေကိုအောင်မေလောလေးခုဖြစ်တယ်ဒီလေးခုကဖရာသခင်ကိုစိတ်နှလုံးအကျွမ်းမဲ့ညာဆွမ်းရှိသည်များအဆွမ်းတတိရှိသည်များနဲ့ချစ်လောလို့ပြောတာဖြစ်တယ်လူတွေကဖရာကိုချစ်တယ်ပြောပြီးတော့ညာဆွမ်းရှိသည်များနဲ့မချစ်ဘူးသူတို့ညံမှာပါဖြစ်လဲ။အော်လူအများစုကဒီလိုမျိုးမလုပ်ဘူးဆိုတော့ငါတို့အော်ဥပုပ်တစ်ခုကိုတီထွင်ရအောင်ဆိုပြီးလူလုပ်တဲ့ဥပုပ်နဲ့ညံစွမ်းရှိသမျှနဲ့မချစ်ပဲနဲ့နော်တချို့သောအရာနဲ့ပဲချစ်ပြီးတော့တချို့အရာ self အတွက်ငါလိုက်ပြီးသားငါအဖေအမေငါအသင်းတော်အဲ့ဒီငါနဲ့မိရိုးဖလာနောက်လိုက်ကြတဲ့တကြောင်စိတ်နှလုံးအကျွင်းမဲ့နဲ့မချစ်သေးဘူးဖြစ်တယ်။အဲဒါကြောင့်ပထမ၄ခုကဖျားသခင်ကိုချစ်ပါလို့ပြောတာဖြစ်တယ်။နောက်ကျန်တဲ့6ခုကမိဘကိုယုံကြည်စွာပြုပါမတတ်နဲ့မခိုးနဲ့မလိန်နဲ့နော်မမှန်တော့တစ်တာတက်တေမခံနဲ့သူများဥစ္စာကိုမတတ်မနဲ့ဒီ6ခုကလူလူချင်းကြားထဲမှာပြုမှုရမှာဖြစ်တယ်။လူလူချင်းလို့ပြောတဲ့အခါမှာမိသားစုဝင်လည်းပါတယ်။ဖျားเจ้าကလူတွေလည်းပါတယ်။အလုတ်ကလူတွေလည်းပါတယ်။တစိမ့်တစ်ယောက်လည်းပါတာဖြစ်တယ်။အဲဒီလူနဲ့ဆက်ဆံတဲ့အခါမှာဒီ6ခုတနည်းအားဖြင့်ခြုံလိုက်ရင်ကိုယ်နဲ့ဆက်ဆိုင်တော်သူကိုကိုယ်နဲ့အမျှချစ်လို့ဘုရားကဒီနှစ်ခုကိုထားထားပြီးတော့ဘာဖြစ်လဲပညာတော်၁၀ပါးကိုပေးလိုက်တာဖြစ်တယ်။သူရေးသမျှတော့တမချန်းစာတအုပ်လုံးထဲမှာဖယားရေးသမျှတော့အရာ၃ခုပဲရှိတယ်။လက်တော်နဲ့ရေးတာ၁ပညာတော်၁၀ပါးဖြစ်တယ်။ကြောက်ပြားပေါ်မှာလက်တော်နဲ့ရေးတယ်။ကြောက်ပေါ်မှာရေးထားတာဖြစ်တဲ့အတွက်ကြောင့်
မဖျက်ရတခြားပညာတွေအကုန်လုံးကတရေပေါ်မှာပဲရေးတာမောရှေကဒါပေမဲ့ဖယားကပညာတော်ဆယ်ပေါ့တော့ကြောက်ပေါ်မှာရေးထားတယ်လက်ညိုးတော်နဲ့ရေးတာဖြစ်တယ်ဖျက်လို့မရဘူးလေစာနဲ့ရေးတာမဟုတ်ဘူးလက်ညိုးတော်နဲ့ရေးတာဖြစ်တယ်ဒုတိယတစ်ခုမဘူးလုံးပြည့်ရှင်မြင်းနော်ဘာဆာရဲ့နိုင်ရန်ပေါ်မှာသူရေးတာမနေ့မနေ့တကယ်ကို person တင်းကိုချိန်ခွင်းတဲ့ချိန်ပြီးတင်းအလေးချိန်ရော့တော့ကြောင်းတင်းနိုင်ငံသူများစီပေးပြီဖယားလည်းညိုတော်နဲ့ရေးတာဖြစ်တယ်ကျွန်တော်တို့အားလုံးတွေ့ရေးတာမဟုတ်အဲ့ဒီရှင်ဘရင်တွေ့ရေးတာဖြစ်တယ်ကျွန်တော်တို့မဆိုင်လည်းညိုသူဖယားရေးတာဖြစ်နောက်တစ်ခုကခရစ်တော်ကယောဟန်ခိုင်ရှစ်ထဲမှာအမျိုးသမီးတယောက်ပြစ်မှားနေစဉ်ကျမ်းပြင်ပေါ်မှာစာရေးတယ်ကျွန်တော်တို့မဖတ်အောင်ဘာရေးထားလဲကျွန်တော်မသိဘူးဒါပေမဲ့အဲ့မှာဖတ်တဲ့လူတွေတယောက်ပြီးတယောက်ထွက်သွားတာအမှန်ပဲလည်းညိုတော်နဲ့ရေးတာသုံးခုရှိတယ်ထဲမှာအရေးကြီးဆုံးကပိညတ်တော်၁၀ပါးဖြစ်ပြအဲ့ဒီပိညတ်တော်၁၀ပါးဟာပြောင်းလို့မရဘူးလဲလို့မရဒီတမန်ကျမ်းစာတောင်ပြောင်းလို့မရလဲလို့မရဆိုအဲ့ဒီပိညတ်တော်ဘယ်လိုလဲလို့ရမလဲလဲလို့မရဘူးအဲ့ဒါကြောင့်ဒီပိညတ်ကပိုပြီးလဲလို့မရတဲ့အကြောင်းရင်းကပါလဲဆိုဖယားသခင်ရဲ့အင်္ဂန်တော်ဖွဲ့စည်းပုံဥပဒေဖြစ်တယ်လဲလို့မရအောင်ကျွန်တော်တို့မြန်မာနိုင်ငံမှာ2008ဖွဲ့စည်းပုံရှိတယ်လဲချင်ကြတယ်လွယ်လားခက်လားဒီလောက်ခက်တာလူရေးထားတာတောင်မှအရန်ခက်တယ်လူရေးတယ်လို့ပြောတော့တတိုင်းပြည်လုံးသဘောတူပြီးရေးတာတောင်မှမဟုတ်ဘူးအဲ့ဒါတောင်မှဖျက်လို့ဖျက်ရင်ဖယားသခင်ဆိုတော့ကောင်းကင်ရဲ့မြေကြီးကိုဖန်ဆင်းတဲ့ဖယားရေးထားတဲ့မေတ္တာနဲ့ဆိုင်တဲ့ပညာဘာဖြစ်လို့လူတွေကဖျက်ဆင်ကြတာလဲဒီကနေ့ခရီးအများဆိုအဲ့ဒီပညာကိုတအားမဟုတ်ကြတယ်ဘာကြောင့်လဲဖယားကချစ်ချင်းမေတ္တာနဲ့ကျွန်တော်တို့ကိုအုပ်ချုပ်ချင်တာဘာကြောင့်ခွင့်မပေးချင်တာလဲတကယ်တမ်းဖြစ်စည်းချင်တော့သူတယောက်ရှိတယ်အဲ့ဒီတယောက်ကသာတမဏဖြစ်တယ်အဲ့ဒီသာတမဏကသူကိုယ်တိုင်ကရောင်ပြပြီးတော့လာပြီးတော့ပြောရင်ကျွန်တော်ယုံချင်မှယုံမှာအဲ့ဒီတော့ကျွန်တော်တို့ယုံတဲ့လူတွေကိုစိတ်ထဲမှာလတ်ထိုးပြီးတော့ပြောခိုင်းတာဖြစ်တယ်ဘာဖြစ်လို့အဲ့ဒီလူတွေစိတ်ထဲမှာအဲ့ဒါကိုပြောချင်ရဆိုအဲ့ဒီလူတွေကိုယ်တိုင်ကအသင်းတော်ရဲ့ငွေတွေခိုးတယ်သူအတင်းသူအတင်းသားတွေရဲ့တာသမီတွေသူတို့မရားတွေနဲ့ပြစ်မာတယ်။အင်းတိုင်းနေစားချင်တိုင်းစားလှုပ်ချင်တိုင်းလှုပ်နေတဲ့ခါကျတော့ပညာမဲ့အသက်တာနဲ့တက်ရှင်တော့သေဖို့ညိတာဖြစ်တယ်။တင်းသူတင်းသားတွေအမှန်မချပြောင်းဖြစ်တယ်။ချစ်တော်မိတ်ဆွေပေါင်းတို့ဒီကနေ့ကျွန်တော်တို့တမန်တရားတိုင်းတက်ရှင်ဖို့လိုအပ်ပါတယ်။ဖယားကဣသေလလူမျိုးတွေနိုင်ငံတစ်ခုအနေနဲ့တည်ထောင်တဲ့အခါမှာချစ်ချင်းမေတ္တာဖောင်ဒေးရှင်းဖြစ်တဲ့ပညာတော်ဆယ်ပါးကိုပေးခဲ့တာဖြစ်တယ်။ဒီကနေ့ပညာတော်ဆယ်ပါးတင်မုံနေသလားတင်ပြောင်းလဲရမှာဖြစ်တယ်ဖယားနှုတ်ကပတ်တော်ထဲမှာပါတယ်ပညာတော်တင်ဖြောက်လို့မရအောင်ဖြက်လို့မရအောင်တင်သာသိသွားမယ်ဒီပညာတော်ကတည်အောင်မှာဖြစ်တယ်တင်သာပြည့်စင့်ပြည့်စည်သွားမယ်ဒီပညာတော်ကတည်အောင်မှာဖြစ်တယ်ကဘာကြီးနဲ့ဆက်ကြဝါတခုလုံးပျောက်ရင်ဖြောက်သွားမယ်ဒီပညာတော်ကတည်အောင်မှာဖြစ်တယ်အဲ့ဒါကြောင့်ကောင်းကင်နဲ့မြေကြီးမတည်တော်လဲငါစကားတည်မယ်မြေကြီးကိုနင်းမြေကြီးရှိနေသေးရင်ဖယားပညာရှိတည်တယ်ဖယားစကားတည်တည်တယ်ဆိုတာကျွန်တော်နဲ့ဒီနေ့ပြောပြချင်းတယ်ကျင်ယေရှုလာတဲ့အခါကျတော့အဲ့ဒီပညာနှစ်ခုကိုရှင်းသွားအောင်ကျွန်တော်သိသွားအောင်မဿဲ20နဲ့ငယ်34 30 40မှာသခင်ယေရှုကပြောတယ်ယေရှုကသင်ဤဖယားသခင်ထာဝရဘုရားကိုစိတ်နှလုံးအကျွင်းမဲ့ဉာဏ်ရှိသည်။နဲ့ချစ်လော့ဘုသောပညာဤပထမပညာဖြစ်၏ကြီးမြတ်သောပညာလည်းဖြစ်၏ထိုမှတပါကိုနဲ့ဆက်ဆိုင်သောသူကိုနဲ့အမြတ်ချစ်လော့ဟုသောဒုတိယပညာတိပထမပညာနဲ့သဘောတူဤပညာနှစ်ပါးတို့ဒီကပညာတိဉာဏ်အနာဂတိရှံရှိသမျှကိုတို့ကိုတို့ဤအချုပ်ချာပင်ဖြစ်သည်တဲ့။ယောခန်းကြီးလေးငယ်ရှိမှာဘုရားသခင်ကြီးချစ်ချင်းမေတ္တာဖြစ်လို့ပြောသလိုပညာတော်၁၀ပါးရှိတယ်။၁၀ပါးကိုအချုပ်လိုက်တဲ့အခါကျတော့နှစ်ပါးဖြစ်သွားတယ်။ဘုရားကိုချစ်လူကိုချစ်ဒီနှစ်ခုတခါတည်းချုပ်လိုက်ရင်ဘာဖြစ်လဲ။ဘုရားသခင်ကြီးချစ်ချင်းမေတ္တာဖြစ်တော်မူ။အဲ့ဒီဘုရားချစ်ချင်းမေတ္တာမဟုတ်ဘူးဆိုတဲ့နေ့မှာတော့အဲ့ဒီဖယားကိုချစ်လူကိုချစ်ဆိုတော့ကျွန်တော်ဖြတ်လို့ရမယ်ပညာတော်ဆယ်ပါးလည်းဖြတ်လို့ရလိမ့်မယ်ဒါပေမဲ့အဲ့ဒီဖယားဟာချစ်ချင်းမေတ္တာဖယားအမြဲတမ်းဖြစ်မယ်ဆိုရင်တော့ဖယားကိုချစ်လူကိုချစ်ဆိုတဲ့ပညာကိုလည်းခမဖြတ်လို့မရဖြတ်လို့မရဘူးပညာတော်ဆယ်ပါးလည်းဖြတ်လို့မရအဲ့ဒါကြောင့်ပညာတော်ဆယ်ပါးဆိုတော့တော့မှဖြတ်လို့မရတဲ့ဖယားသခင် moral law ဖြစ်ပါတယ်အခင်ယေရှုကပညာတော်ဖြတ်သူလားပြေဆုံးစေသူလားသူခက်ကဖာရီရှဲတွေကျမ်းသက်တွေကသခင်ယေရှုကိုကြည့်ပြီးတော့ဥပုံနဲ့မှာအနာယောဂါတွေငြိမ်းတဲ့အခါကျတော့ဟာဒီလူကဒန်ယေလအထက်မှာပြောတဲ့ပညာလဲမဲ့သူဖြစ်စီမဲ့သူများဖြစ်မလားဆိုပြီးပြောတဲ့အခါမှာခရစ်တော်ကပညာတိဂျံအနာဂတိဂျံများကိုဖျက်ပယ်ခြင်းကငါလာဒီဟုမထင်ကြနဲ့ဖျက်ပယ်ခြင်းကငါလာဒီမဟုတ်ပြေဆုံးစေခြင်းကငါလာဒီငါမှန်ဆိုဒီကကောင်းကျင်တဲ့မြေကြီးမှပျက်စီးမိတဲ့အောင်ပညာတိဂျံ၌အငယ်ဆုံးသောစလုံးဘိန်တုတလုံးများပြေဆုံးခြင်းတို့မရောက်မီမပျက်စီးရဒီနေ့မှာအတိတ်ပဲနှမျိုးရှိပါတယ်တမျိုးကတော့ဖယားရဲ့ပညာတော်ဟာဘယ်တော့မှမပျက်စီးဘူးငါကလည်းဖြစ်စီးဖို့လာတာမဟုတ်ဘူးလို့ပြောတာဖြစ်တယ်နောက်တစ်ခုကတော့ပညာတော်ထဲမှာ
ပြည့်စုံမဲ့ဟာတွေရှိတယ်အဲ့ဒါတွေပြည့်စုံတဲ့အထိငါလုပ်ရမယ်လို့ပြောတာဖြစ်တယ်ဘာတွေကပြည့်စုံသွားလဲကျွန်တော်ခုနပြောပြီးပတ္တခါသူ့ကိုတတ်တယ်ဒါလည်းပညာဖြစ်တယ်သူ့ကိုဘယ်လိုတတ်ရမလဲမိဘယ်လိုကင်ရမလဲအယိုးမကျိုးရဘူးမပြုတ်ရဘူးစားတဲ့အခါမှာအကုန်စားရမယ်အကျွမ်းကြံရှိရင်ဒေချာမီးရှို့ရမယ်စသဖြင့်သူ့မှာစီကန်းတွေအများရှိတယ်ဒါတွေပညာလို့ခေါ်တယ်အဲ့ဒီအရာတွေအကုန်လုံးကဘာဖြစ်လဲသခင်ယေရှုတည်ခါနဲ့အခါမှာပြည့်စုံသွားပြီဖြစ်တယ်လှုပ်เสียမလို့တော့အဲ့ဒါကြောင့် तू ကပြည့်စုံဖို့ငါလာတယ်လို့ပြောနေတဲ့အကြောင်းရင်းကအဲ့ဒါဖြစ်တယ်။ဩပညာတော်ကိုအ내ဖွင့်တဲ့အခါမှာလဲပို့ပြီးတော့ပြည့်စုံအောင် तू အ내ဖွင့်လာတယ်။ပထမက10ခုရှိတော့ချစ်ချင်းမေတ္တာပညာမှန်သူတို့ကောင်းမှုဆိုတာနားမလဲတော့တကယ်တော့ဖခင်သခင်ကိုစိတ်နှလုံးကျွေးမဲ့နဲ့ချစ်ပါဆိုတာတရားဟောရာကျမ်းထဲမှာရေးထားပြီးသားဖြစ်တယ်။ခန်းကြီး6ထဲမှာပြီးတော့ကိုယ်နဲ့ဆက်ဆိုင်တော့ तू ကိုယ်နဲ့ချစ်မြတ်ချစ်ပါဝတ်ပြုရာကျမ်းထဲမှာရေးထားပြီးသားဖြစ်တယ်။ဒီနှစ်ခုစလုံးကစံစာထဲမှာဓမ္မဟောင်းထဲမှာပါပီးသားမောရှိကျမ်းထဲမှာပါပီးသားဖြစ်ကနဦးကလေးကရှိပီးသားဖြစ်တယ်ဒါပေမဲ့တခင်ယေရှုကဒါတွေဖြတ်ဖို့ငါလာတာမဟုတ်ဘူးဒါတွေပြည့်စုံစေဖို့လာတာဖြစ်တယ်ဘယ်လိုပြည့်စုံမလဲကျွန်တော်တို့เนาะဒီနေရာမှာဘယ်ပညာမှာအလကားနေရင်းနဲ့အကုန်သွားတာအလကားနေနဲ့လဲတယ်ဆိုတော့မရှိဘူးယေရှုကပြည့်စုံစေရမယ့်ဟာဆိုရင် तू ပြည့်စုံစေတယ်ဆိုတော့ကျွန်တော်တို့တွေ့ရခြင်းဖြစ်ပါတယ်ခင်ယေရှုကပညာကိုပြောတဲ့အခါမှာမသက်ခန်းကြီး9ငယ်ဆက်ခွန်မကောင်းဆက်ဖတ်မယ်ဆိုရင်20မှာတင်းတို့ကျင့်သောအကျင့်ကဖာရီရှဲနဲ့ကျမ်းပြုဆရာတို့ကျင့်သောအကျင့်ထက်မလိုမတာလင်တင်းတို့ဒီကောင်းကင်နိုင်ငံတော်တို့မဝင်ရချာသခင်ယေရှုကဒါနောက်ပြောင်ပြီးပြောတာလားချင်းချောက်ပြီးပြောတာလားဒါမှမဟုတ်ရင်တင့်တော်လို့ရှောက်ပြောနေတာလားဒါမှမဟုတ်တကယ် seriously ပြောတာသခင်ယေရှုကစကားပြောရင်သူပြောတဲ့အတိုင်းဖြစ်တဲ့ဖရားဖြစ်တယ်ဖြစ်စေအလင်းဖြစ်စေဆိုအလင်းဖြစ်တယ်အဲ့ဒါကြောင့်စကားကိုပရံပတာနဲ့ဆနောက်ပြောင်းပြီးတော့မပြောဘူးသူပြောရင်အမှန်ပြောတာဖြစ်တယ်အဲ့ဒါကြောင့်ကျွန်တော်တို့ဟာ Pharisee တွေ Champion ဆရာတွေထက်ကျင့်တဲ့အကျင့်ထက်ပိုပြီးတော့အသားရမယ် Pharisee တွေကအပြင်ပန်းကကောင်းတယ်လားဆိုအရန်ကောင်းတယ်အတွင်းမကောင်းတာဖြစ်တယ်။အခင်ယေရှုကျွန်တော်တို့ဘာလို့ဆေးခြင်းလဲ။အတွင်းကောင်းပြီးတော့အပြင်ဆိုးဆေးခြင်းနဲ့ဖရားလာမဟုတ်ပါဘူး။ဖရားရှင်ကကျွန်တော်တို့ကိုယ်စိတ်နှလုံးသုံးပါကောင်းဆေးခြင်း။တနည်းအားဖြင့်ပြောမယ်ဆိုရင်ဖာရီရှဲတွေနော်ဖရားเจ้าကိုသွားတယ်ဖရားကိုယိုသေးပြတယ်။ပြီးတော့ဖရားရှင်မှာနော်ဖရားဝတ်ကိုတေချာပြုတယ်။ဆယ်ဖို့တဖို့မှန်မှန်ပေးတယ်။ဥပုပ်မှန်မှန်ဆောင်းတယ်။အဲ့ဒါတွေအကုန်လုံးကိုကျွန်တော်လှုပ်ဆေးခြင်းတယ်။ဒါပေမဲ့သူတို့ထက်ထပ်ဆောင်းပြီးတော့တာလွန်ဖို့ပါရှိလေ။စိတ်နှလုံးထဲမှာချစ်ချင်းမေတ္တာဖြစ်ဖို့အဲ့ဒါလည်းလိုချင်တာဖြစ်တယ်အဲ့ဒါကြောင့်အခင်ယေရှုပြောတာဖာရီရှဲတွေကြံပြူစရာတွေတဲ့ကျွန်တော်အချင်းကသာရမယ်လို့ပြောတာဖြစ်တယ်အဲ့ဒါကိုပြောနေတာဖြစ်တယ်ဒီတော့ကျွန်တော်တို့ကဖခင်ကစိတ်နှလုံးပဲကြည်တာပါဆိုပြီးတော့နေချင်းသလိုနေစားချင်းသလိုစားဝတ်ချင်းသလိုဝတ်သွားချင်းတဲ့နေရာသွားလုံလုံမရအခင်ယေရှုကမာသဲခိုင်းစကုံငယ်16ကနေ19ထဲမှာเนาะဘာပြောသလဲဆိုတော့သူ့ကိုလူတယောက်လာမေးတယ်ထာဝရဖေအားထာဝရအသက်ကိုရပ်အံ့တော့ငါကျွန်ုပ်ကဘာကောင်းမှုကိုပြုလို့ရမလဲလို့မေးတဲ့အခါမှာခရစ်တော်ကအသက်ရှင်ခြင်းကိုဝင်စားလို့လဲပြည့်ညတ်တော်တို့ကိုစောင့်ရှောက်ကြလောလို့ပြောတယ်။အဲ့ဒီအခါမှာပြည့်ညတ်တော်ကဘယ်ပြည့်ညတ်ကိုစောင့်ရမလဲလို့သူ့ကိုပြန်မေးတဲ့အခါကျတော့ကိုနဲ့ဆက်ဆိုင်တော်သူကိုကိုနဲ့အမြချစ်လောချစ်ရတဲ့ပြည့်ညတ်ကိုစောင့်ခိုင်းတာဖြစ်တယ်။ပြည့်ညတ်တော်ဆယ်ပါးကိုသူစောင့်တယ်။ဒါပေမဲ့မလုံရဆိုတဲ့အရာနဲ့စောင့်ထားတာဖြစ်တယ်။သူရဲ့ပြည့်ညတ်တော်ဆယ်ပါးရဲ့အဓိကပြောချင်တဲ့အရာကို तू မရဘူးဖြစ်တယ်။ဟုတ်ပြီ။ဒီမြန်မာမိကွန်းတစ်ခုရှိတယ်။ဖယားကအဓိကပြောချင်တာကချစ်ဖို့ဖြစ်တယ်။အဲ့ဒါကြောင့်ချစ်ရင်တော်ပြီ။ဥပမာကျွန်တော်ကလူတရားကိုချစ်တယ်ပြောတယ်။ဒါပေမဲ့သူ့စီရပျက်စီးခိုးမယ်ဆိုရင်ချစ်ရကြ။သူ့ရဲ့မရတော့ကျွန်တော်ပြန်မပြီးသူ့ကိုကျွန်တော်ချစ်ပါတယ်လို့ပြောလို့ရလား။မရဘူး။ဒီလိုပဲဖယားကိုချစ်ပါတယ်ဆိုပြီးသူ့ပညာကိုချိုးဖောက်လို့မရဘူး။ဥပမာဥပုပ်ဥပုပ်ဥပုပ်ပညာကိုချိုးဖောက်လို့မရဥပုပ်ပညာချိုးဖောက်ရင်ကျွန်တော်ဖယားအသိချစ်တယ်လို့ပြောပါဇက်ကပဲဖယားကိုချစ်တယ်ပြောတာလက်တွေ့မကြဟုတ်တယ်နော်မိဘကိုမယိုသေးဘဲနဲ့ဖယားကိုချစ်တယ်ကျွန်တော်လူလူချင်းချစ်ပါလို့သွားပြောလို့မရမိဘကိုမချစ်တဲ့လူအလုံးကလူကိုမချစ်တာလည်းဖြစ်တယ်အဲ့ဒါကဒီပညာကိုပြောနေတာဖြစ်တယ်ချစ်ရမယ်လို့ပြောတယ်ဟုတ်ပြီဒီတော့ကိုနဲ့ဆက်ဆိုင်တော့သူကိုနဲ့အမြချစ်ရမည်ဆိုတာမိဘကိုယိုသေးဖို့ပြောတာလဲပါတာဖြစ်တယ်။အော်တနေ့ကျတော့ကြမ်းတပ်ပုတ်ကိုလည်းလာမေးပြန်တယ်။ထာဝရအသက်ကိုအမွေခံအံ့တော့ငါကျွန်တော်ကဘာကိုလောက်ရမလဲလို့ပြောပြောတဲ့အခါကျတော့ဖယားသခင်ကပညာတိကျမ်းနိုင်ပြီလို့လာတယ်လဲလို့မေးတယ်။မေးတဲ့အခါကျတော့ तू ကပညာတတ်တဲ့လူဆိုတော့ तू ကဘာပြောလဲ။ထို तू ကဖယားတင်းဖယားသခင်ထာဝရဘုရားကိုစိတ်နှလုံးအကျွင်းမဲ့အစွမ်းတတ်သည့်ရှိသည်မြတ်ညာရှိသည်မြတ်နဲ့ချစ်လော့ကိုနဲ့ဆက်ဆိုင်တော့သူကိုနဲ့အမြချစ်လော့ဟုပြန်လျှောက်လေ။က
ကိုယ်တော်ကလည်းတင်းဤစကားမှန်ပေ၏ထိုးတို့ပြုလည်းအသက်ကိုရမည်အဲ့ကိုချစ်ပါလူလူချင်းချစ်ပါလို့အဲ့ဒီကြံတက်ကပြန်ဖြေတဲ့အခါမှာမှန်တယ်လို့ပြောတယ်မှန်တယ်လို့ပြောတဲ့အတွက်ကြောင့်မားလားဟန်ဆောင်ပြီးဖြေတာမဟုတ်ဘူးတကယ်မှန်တာအဲ့ဒီတကြောင်သူကမှန်တယ်လို့ပြောပြီဆိုရင်အတီဖြစ်တယ်ဒါဆိုရင်အသက်ကိုရမယ်လို့ပြောတယ်ဆိုတော့ဖယားကိုချစ်လူကိုချစ်ရင်ကျွန်တော်အသက်ကိုရမယ်ဆိုတော့ဆိုလိုတဲ့သဘောကကျွန်တော်ဒီနေရာမှာနားလည်မှုမလွဲစေချင်တာကျွန်တော်ခုနပြောပြပြီအဲကုတုပြင်းနေသူတို့ထွက်တဲ့အခါမှာပတ်တခါသုံးနေထွက်တယ်ပြီးတော့သူတို့ပညာရတယ်ပညာရပြီးတော့သူတို့ခါနန်ရောက်တယ်အဲ့ဒီနေ့အတိုင်းပဲဒီခက်ခရစ်တော်ခက်ကလူတွေလည်းသူတို့ပူဇော်ရစ်ပလင်မှာရစ်ပရဟိတစီမှာတွားပြီးတော့ပူဇော်လေးရှိတယ်အဲ့ဒီပူဇော်တဲ့အရာ first step ပဲဖြစ်တယ် second step ကတန့်ရှင်ခြင်းအသက်တာဖြစ်တယ်ဒီဟာတွေကတန့်ရှင်ခြင်းအသက်တာတွေဖြစ်တယ်ဒီတန့်ရှင်ခြင်းအသက်တာကိုလိုက်နာရမှာဖြစ်တယ်တန့်ရှင်ခြင်းအသက်တာမရှိဘဲနဲ့ထာဝရအသက်ကိုမရနိုင်ဘူးဆိုတာကျွန်တော်တွေ့ရခြင်းဖြစ်တယ်ယောဟန်ခိုင်းတုံးငယ်16နဲ့ဆန့်ကျင်တဲ့ကျမ်းစာကမဟုတ်ပါဘူးကျွန်တော်ယုံကြည်တယ်ဆိုရင်ဖခင်ကိုသခင်ယေရှုအသေးခံမှာကိုယုံကြည်ရမှာဖြစ်တယ်တိုးတက်ရမှာဖြစ်တယ်ပြီးတော့အဲ့ဒီအတိုင်းတက်ရှင်ရမှာဖြစ်တယ်ဒါဆိုရင်ကျွန်တော်မိကွန်းတစ်ခုကပြည့်ညတ်တော်ကိုဘယ်သူပေးတာလဲပြည့်ညတ်တော်ကတမန်ကျမ်းစာတော်ကြည့်တဲ့အခါကျတော့နော်နေဟိမိအခန်းကြီးကိုအငယ်7နှစ်ကနေ14ကိုဖတ်မယ်ဆိုရင်နေချိန်တိုင်းမိုးတိမ်အဖျင်ညချိန်တိုင်းသူတို့သွားလျာလန်းကိုလင်းစေတော့မိတိုင်အဖျင်၎င်းသူတို့ကိုပို့ဆောင်တော်မူကိုတော်တိုင်လည်းတိနာတောင်ပေါ်မှာဆင်းသက်၍ဘယ်ကိုတော်ပြောလဲမိုးတိမ်တောင်ထက်ကမြာရိတ်တော်ကိုလွတ်တဖြင့်ဟုတ်မှန်ဖြောက်မှတ်တော်စီရင်ဖုံထုံးပွက်ချက်ပြည့်ညတ်တရားတို့ကိုအပေးတော်မူတန်ရှင်းတော်ဥပုတော်နေကိုပေါ်ပြ၍ပြည့်ညတ်ကိုပေးတယ်ဥပုကိုပေးတော်သူနော်နေ့အချိန်တိုင်းမိုးတိမ်အားဖြင့်ညအချိန်မှာသူတို့တွားရလန်းကိုလင်းစေတော့မိတိုင်အားဖြင့်တွားတဲ့သူဘယ်သူလဲဖျားသခင်ကမောရှေနဲ့နော်မိထဲမှာခြုံပုတ်ထဲမှာခြုံပုတ်မိလောင်တဲ့နေရာမှာတွေ့ဖို့စေခိုင်းတဲ့ကောင်းကင်တမန်လို့ရေးထားတဲ့တမန်တော်ဝိတုခိုင်းကြီးခွန်ငယ်33ကနေ38မှာရေးထားတဲ့လူကပုဂ္ဂိုလ်ဘယ်သူလဲခရစ်တော်ဖြစ်တယ်အဲ့ဒါကိုနော်ကောလောသဲတစ်ကောအခန်းကြီး30ငယ်၄ထဲမှာထိုသူနောက်၌လိုက်သောဓမ္မကြောင့်မှထွက်သောယေကိုတောက်ကြထိုကြောက်ကားခရစ်တော်ဖြစ်တည်းသူတို့လမ်းတစ်လျှောက်လုံးပို့ဆောင်ပေးနေသောဆောင်ခြင်းပေးနေသောကြွေးမွေးနေသောသူဟာခရစ်တော်ဖြစ်တယ်လို့ပေါ်လူကပြောထားတယ်ယူဒတစ်အငယ်၅မှာထာဝရဘုရားသည်ဤတီလာလူတို့ကိုအဂုတုပြည်မှာကယ်လွတ်တော်မူပြီးလျှင်မယုံကြည်သောသူတို့ကိုတပံဖြစ်စည်းတော်မူထာဝရဘုရားလို့ဘာသာပြန်ထားတယ်တကယ်တော့ဓမ္မဟောင်းကျမ်းထဲမှာ LORD Lord အကြီးတွေကြီးတဲ့အရေးရင်ထားရဖရားလို့ဆရာယုဒံဘာသာပြန်လို့ရှိတယ်ဓမ္မတစ်မှာဒီ Lord ကကြတော့ LORD အသေးနဲ့ရေးထားတာဖြစ်ပြီးတော့ဒီထားရဖရား Curious ဖြစ်လိမ့်မယ်နော်ဆိုတော့ဒါကတခင်လို့ခေါ်တာဖြစ်တယ်တခင်ဖရားဒီတနည်းအားဖြင့်ယေရှုကိုညွန်တဲ့ကြံချက်ဖြစ်တယ်ယေရှုကဣသေလလူတွေကိုအဂုတုပြည်မှာကယ်လွတ်တယ်လို့ရေးထားတာဖြစ်တယ်ဒီတော့တင်းနာတောင်ပေါ်မှာပြည့်ညတ်တော်ဆယ်ပါပေးတာဘယ်သူလဲယေရှုဥပုပ်ပေးတာဘာတူလဲယေရှုယေရှုပဲလားမဟုတ်ပါဘူးခမီးတော်လည်းပါပါတယ်ဒီတော့တနည်းအားဖြင့်တချို့လူတွေထင်တာဖယားသခင်ကခမီးတော်ဖယားကပြည့်ညတ်တော်ဆယ်ပါပေးတယ်ယေရှုကချစ်ချင်းမြတ်တာပြည့်ညတ်ပေးတယ်ဆိုတော့တားဖာနှစ်ယောက်ကယံဖြစ်တယ်ဩပြည့်ညတ်တော်ဆယ်ပါကြတော့အမုန်းနဲ့တက်ဆိုင်တဲ့ပြည့်ညတ်ဖြစ်ပြီးတော့ယေရှုပေးတဲ့ဟာကြတော့အချစ်နဲ့ဆိုင်တဲ့တက်ဆိုင်တဲ့ပြည့်ညတ်တော်လို့တွေ့တတ်ကြတယ်မဟုတ်ပါဘူးသခင်ယေရှုပဲပြည့်ညတ်တော်ဆယ်ပါကိုပေးခဲ့တာဖြစ်တယ်အဲ့ဒီအတိတ်ပဲကိုသူတို့နားမလည်တဲ့အတွက်ကြောင့်သခင်ယေရှုကအနဲ့အတိတ်ပဲကိုမှန်မှန်ကန်ကန်ဖွင့်ပေးတာဖြစ်တယ်။လူအသက်ကိုမတတ်ရလို့ပြည့်ညတ်တော်ဆယ်ပါပြောတယ်။ငါတော့ညကိုကိုထောက်မတန်အမျက်ချက်တော်သူကညကိုကိုတတ်တာပဲတဲ့။သူ့မယားကိုမပြစ်မာရလို့သူနင်တို့တိကြတယ်။ဒါလည်းမှန်တယ်။ဒါပေမဲ့ကိလေသာနဲ့သူ့မယားကိုကြည်ချင်းကကြည်ရှုတော်သူကလည်းအဲ့ဒီမျိုးသမီးနဲ့ပြစ်မာတယ်လို့ပြောတယ်။ဆိုတော့သခင်ယေရှုအနဲ့ဖွင့်တာကအယံမှန်တယ်။ဘာကြောင့်လဲ။သူပေးထားတဲ့ပြည့်ညတ်လေသူအတိဆုံးလေမဟုတ်ဘူးလားအဲ့ဒီတော့ခမီးတော်ရဲ့ပညာနဲ့သူပညာနဲ့ဆန့်ကျင်နေတာမဟုတ်ဘူးခမီးတော်ပေးတဲ့ပညာဆိုသူပေးတာပဲတကယ်တော့တိနာတောင်ပေါ်မှာသူပဲပေးတာပဲအခုဒီဒေသနာကျမ်းထဲမှာတွေ့မာသဲထဲမှာတွေ့ရတယ်နော်မာသဲခန်းကြီး9မှာတွေ့ရတယ်ဟာလဲသူတောင်ပေါ်ဒေသနာလို့ခေါ်တယ်သူပညာပေးရင်တောင်ပေါ်နေပေးလို့ရှိတယ်နော်ပညာတော်ဆယ်ပါတဲ့တောင်ပေါ်ပေးတာနော်ဒေသနာလဲနော်ဒီဒါ beatitude ပေါ့နော်တောင်ပေါ်ဒေသနာကိုလည်းတောင်ပေါ်ပြည့်ညတ်ပေးတဲ့ဟာလည်းเนาะတောင်ပေါ်ကနေပဲပေးတာဖြစ်တယ်ဟုတ်ပြီမာသဲ7နှစ်ထဲမှာဖတ်တဲ့အခါမှာငယ်20ကနေ7နှစ်သခင်ယေရှုဥပုံနေ့မှာနေမကောင်းတဲ့လူနေကောင်းခါတော့ဂျူးတွေကဥပုံနေ့မှာဒါမလို့ကောင်းဘူးလို့ပြောတယ်ဒါကဓမ္မဟောင်းကျမ်းကိုခြေခံပြီးပြောတဲ့စကားမဟုတ်ဘူးဓမ္မဟောင်းကျမ်းထဲမှာဥပုံနေ့မှာအနာရောဂါမကူရဘူးဆိုတော့ဖယားသခင်ပေးတဲ့ထဲမှာမောရှိပြည့်ညတ်မှာမပါဘူးဒီတော့အဲ့ဒီအနဲ့ဖ
ဖွင့်ခြင်းကိုသူတို့ပဲရတယ်ဖာရီရှဲတွေကျမ်းသက်တွေပဲရတယ်သူတို့ထုတ်တဲ့အ내ဖွင့်တာဖြစ်တယ်ဒါပေမဲ့သူတို့အ내ဖွင့်တာမှန်လားဆိုတော့မမှန်ဘူးခရစ်တော်ကတော့မမှန်တာဘယ်လိုပြလဲ38နှစ်လုံးလုံးနော်လမ်းမလျှောက်နိုင်တဲ့လူကိုလမ်းလျှောက်ပြီးဖြာလိမ့်ကိုလိမ့်ခိုင်းလိုက်တယ်ခရစ်တော်ပေးလိုက်တဲ့အ내ဖွင့်အမှန်ဖြစ်တယ်ကြောကုန်းတဲ့အမေကြီးသူကလွတ်ချင်းအခွင့်ကိုပေးလိုက်တယ်လက်တစ်ဖက်သေးနေတဲ့လူအနာယောဂါကိုသူငိမ့်စေတယ်ပြီးတော့ဗာပြောလဲဥပုံနေ၌ယေရှုပြုအပ်တယ်။တနည်းအားဖြင့်ပြောမယ်ဆိုဥပုံနေမှာလူကိုကယ်တင်တဲ့အလုပ်မျိုးကိုလုပ်လို့ရတယ်။အနာယောဂါငိမ့်စေလို့ရပါတယ်လို့ခရစ်တော်ကပြောခြင်းဖြစ်တယ်။ဖာရီရှဲတွေထုတ်တဲ့ပညတ်မျိုးနဲ့ဖာရီရှဲတွေလိုက်တဲ့ပညတ်မျိုးကိုဒီကနေ့ Seven Adventists လိုက်နေတာပေါ့ပေါ့ခရစ်တော်ပေးတဲ့ပညတ်ကိုလိုက်နေတာဖြစ်တယ်။နော်အရင်တုန်းကမာနမုန်ကိုထွန်းမြောက်ကျောင်း16မှာမာနမုန်ကိုတောက်ခိုင်းတယ်အဲ့ဒီနေ့မှာကြိုတင်ပြီးတော့ပြုတ်ရမယ်ချက်ရမယ်ပြုတ်ရမယ်လို့ပြောတယ်အဲ့ဒါကိုယူပြီးတော့စနေနေ့မှာမချက်ရမပြုတ်ရဘူးလားဆိုတော့အကောင်းဆုံးကတော့မချက်မပြုတ်တာအကောင်းဆုံးဖြစ်ပါတယ်ဒါပေမဲ့ခရစ်တော်ကိုယ်တိုင်ကပေတရုရဲ့ရောက်ခမကိုနေကောင်းအောင်ပြုလုပ်တာဥပုံနေဖျားရှိခိုးပြီးပြန်လာတဲ့အခါမှာရောက်ခမနေမကောင်းဖြစ်နေတုံးလုံးလဲနေတာကိုပူတက်နေကြည့်တဲ့ခါကျသူကအဖျားတက်နေတွေ့တဲ့ခါကျသူကကုသပေးလိုက်တယ်ကုသပြီးတော့အဲ့တဲ့ဝက်ကိုပြုတ်ပြီးတော့သူကျွေးမှုချက်ပြုတ်တာကျွန်တော်တို့သိရတယ်ဥပုံနေမှာဖြစ်တယ်ဥပုံနေမှာကျွေးမှုချက်ပြုတ်လို့ရပါတယ်ပြောချင်တာကမချက်ရမပြုတ်မီးမမွေးရဆိုတဲ့အရာကတစ်ချိန်လုံးကတော်ရူတော်ရဲမှာရှိတဲ့ခါမီးမွေးတဲ့ခါမှာမီးမွေးဖို့ခက်ခဲတဲ့အခြေအနေနဲ့အလုတ်ကြီးအကင်ကြီးဖြစ်နေတဲ့သူကြောင့်တခြားလို့လည်းမရှိတော့သူတို့ချိုးတင်ပြင်ဆင်ဖို့ပြောထားတဲ့ကိစ္စတွေဖြစ်ပါတယ်အဲ့ဒါလေးကိုကျွန်တော်နားလည်သိချင်တယ်သခင်ယေရှုရဲ့တာသနာပြုတ်ဖို့ဘယ်လိုမှာထားတယ်အော်လူတချို့ကတဲ့ sorry တို့ဒီတဲ့လူမျိုးတကာတို့ကိုငါတပည့်ဖြစ်စေရမယ်ခမည်းတော်သားတော်သန့်ရှင်းသောဝိညာဉ်တော်နာမနဲ့ဗတ်သိက်ဆောင်ကိုပေးရမယ်ဒီအချင်းရာအထီကခရိယံအားလုံးကလောက်ကြတယ် Seven Day Adventist တောင်မှပို့ပြီးထိုးဖောက်နိုင်သေးတယ်ကျွန်တော် honestly ဝန်ခံပါရစေနော်ဘာဖြစ်လို့လူဦးရေလည်းပုံများတယ်ထက်မြက်တဲ့လူလည်းပုံတော်တဲ့လူလည်းပုံများတယ်ဒါပေမဲ့သခင်ယေရှုမာလိုက်တာကကွက်လတ်တစ်ခုလိုအပ်နေတယ်အဲ့ဒါတော့အငယ်20မှာငါပေးသမျှသောပညတ်တော်တို့ကိုစောင့်ရှောက်စေခြင်းကဆုံးမဩဝါဒပေးတော့ငါပေးသမျှသောပညတ်လို့ပြောတဲ့အတွက်ကြောင့်ခမည်းတော်ကိုချီးရမယ်ဖခင်သခင်ကိုချီးရမယ်လူလူချင်းချီးရမယ်လဲတင်ပေးရမယ်ပညတ်တော်ပထမ4ပါးလဲတင်ရမယ်နောက်6ပါးလဲတင်ရမယ်တနည်းအားပညတ်တော်10ပါးလဲတင်ပေးရမှာဖြစ်တယ်တခြားပညတ်တွေလည်းရှိအောင်ပါပဲကျွန်တော်တင်ပေးရမှာဖြစ်တယ်ခြံထားလို့မရဒါမဲ့အများသောဆရာတွေကတော့ဒီကနေ့အယဝနဲ့ဆရာဝန်ပလွေဆရာတွေပါပြောလဲပညတ်တော်မလိုဘူးတဲ့ပညတ်တော်ကဲတင်ချင်းမပေးဘူးကဲတင်ချင်းမပေးတာမှန်ပါတယ်ဒါပေမဲ့ကျမ်းစာတခါမှမလိုဘူးလို့မရေးဘူးပညတ်တော်အပြင်ဖြောင့်မချင်းမရဘူးလို့ပဲရေးထားတာဖြစ်တယ်အလွဲမယူကြပါနဲ့ချစ်တော်မိတ်ဆွေပေါင်းတို့ကျွန်တော်တို့ကိုကဲတင်ချင်းဘယ်လိုရတာလဲဘာလို့ရတာလဲယုံကြည်သောအပြင်ဂျေစုတော်ကြောင့်ရတာဖြစ်တယ်ကဲတင်ချင်းတို့ရောက်ရကိုအလိုလျောက်ရောက်ဒီမဟုတ်ဖယားသခင်တနာတော်မူရာဖြစ်တဲ့ဒီကိုကုတူကြောင့်ကဲတင်တော်မူခြင်းတို့ရောက်ဒီမဟုတ်ထို့တို့ပြည့်၍အဘယ်သူမြတ်ဝါကြွားစရာခွင့်မရှိတဲ့အဲ့ဒီထီကဘာဘလို့ကဲတင်ခြင်းရတယ်လဲဆိုတော့ပေါ်ပြတာဖြစ်တယ်ဒါပေမဲ့ဘာဖြစ်လို့ကဲတင်ခြင်းရတယ်လဲဆိုတာကိုကျွန်တော်တို့တခါတလေမသိမြို့ကျွန်တော်ပြီးခဲ့တဲ့ခေါင်းတုံးကတော့နမူနာပြတယ်ကျွန်တော်အေဒင်ဥယင်မှာကျွန်တော်အဖေအမေဖယားသခင်တရံတော်နဲ့ဖန်ဆင်းခံရတယ်ဒါပေမဲ့အပြစ်လုပ်တဲ့အခါကျတော့တရံတော်ပျက်စီးသွားတယ်အဲ့ဒီအခါမှာဘုရားသခင်ကသူတို့အတွက်ကဲတင်ခြင်းစီမံကိန်းလုပ်တယ်။အေဒင်ဥယျာဉ်ခြံထမ်းနေနင့်ထုတ်ခံရတယ်။အဲ့ဒီအေဒင်ဥယျာဉ်ထဲကိုပြောင်းဝင်ဖို့အရေးကြီးတယ်။ဘယ်လိုပြောင်းဝင်ရမလဲ။ဘုရားစကားနားထောင်ပြီးတော့ဘုရားရဲ့ကိုကျင့်တရားကိုကျွန်တော်ယူဖို့ဖြစ်တယ်။ယူရဲလို့ပြောတဲ့အခါမှာလူတွေကဟိုယေရှုလို့ပြီးသားကိုပဲယူပြီးတော့ကိုယ်မှဟိုဘာမှလှုပ်ရှားမလို့ပဲကိုနေခြင်းတလို့နေအဲ့လိုမျိုးအ내ခဏခဏမာယွန်းစွာဖွင့်တယ်မဟုတ်ဘူး။ကျွန်တော်တို့ကအဲ့ဒီတခင်ယေရှုရဲ့နော်ပေးထားတဲ့အဝတ်ကိုဝတ်လိုက်တဲ့အခါမှာကိုကကိုကောင်းမှုကုသိုလ်မပဲသူ့ကောင်းမှုတို့ကိုဝတ်တဲ့အခါကျတော့အဲ့ဒီအင်ဂျင်နဲ့ကျွန်တော်ဝတ်ပြီးတော့သွားတဲ့အခါကျတော့အရက်ဆိုင်မှာသွားတော့အဲ့ဒီအင်ဂျင်နဲ့သူများမကောင်းကြောင်းအသိမတုတ်တော့အဲ့ဒီအင်ဂျင်နဲ့သူတပားကိုမကူညီခြင်းနဲ့စိတ်တွေမရှိတော့အဲ့ဒီအင်ဂျင်အသိနဲ့ကောင်းသောစိတ်နဲ့ဘုရားကျောင်းကိုအမြဲတမ်းသွားနေတာဖြစ်တယ်အဲ့ဒီအင်ဂျီကိုကျွန်တော်ဝတ်ဖို့ဖခင်ကကျွန်တော်ပြန်ပြီးတော့ပြထမ်းနေတာဖြစ်တယ်ကျွန်တော်ပြဿနာကအဲ့ဒီအင်ဂျီကိုဝတ်ပါတယ်ဆိုပြီးတော့အထဲကအင်ဂျီအဝတ်စုပ်ကိုကျွန်တော်ဝတ်နေပြီးတော့အဲ့ဒီအထဲကအင်ဂျီအတိုင်းလိုက်လှုပ်နေတာဖြစ်တယ်ဟောအရက်ဆိုင်သားရောက်ပြီဆိုရင်အဲ့ဒီအပေါ်ကအင်ဂျီခဏချွတ်ပြီးတော့အရက်ဆိုင်ကိုအင်ဂျီအဟောင်းနဲ့ဝင်လိုက်တယ်အဲ့
တောက်လို့ထွက်ပြီးတာနဲ့ပြန်လာပြီးတော့အဲ့ဒီအင်ဂျင်တစ်ကိုဝတ်ပြီးတော့ငါက born again ဖြစ်တယ်ဆိုပြီးပြောတယ်အဲ့ဒီပြဿနာကျွန်တော်တို့မှာရှိနေတာဖြစ်တယ်အဲ့ဒါကြောင့်ဖယားသခင်ကကျွန်တော်တို့ကိုဘယ်လိုကယ်တယ်လဲဆိုယုံကြည်သောအဖြစ်ကျေးဇူးတော်ကြောင့်ကယ်တင်တာဖြစ်တယ်ဘာကြောင့်ကယ်တယ်လဲဘာဖြစ်လို့ကယ်ရတယ်လဲအငယ်တစ်ဆယ်မှာရေးထားတယ်အဘယ်ကြောင့်ဤဟူမောငါတို့ဒီကောင်းသောအချင်းကိုချင့်မြည်ကြောင်းယေရှုခရစ်နဲ့ပြုပြင်၍ဖန်ဆင်းတော်မူရာဖြစ်ကြိုက်ထိုကောင်းသောအချင်းကိုငါတို့ဒီကျင်လည်ရမြည်ကြောင်းဖယားသခင်ဒီငါတို့ကိုပြင်ဆင်တော်မူနှင့်ပြီတဲ့ဖယားကကျွန်တော်တို့ကောင်းသောအချင်းကိုချင့်ဖို့ခေါ်တာဖြစ်တနည်းအားဖြင့်ဖယားကသူ့စကားနားထောင်ဖို့ဖြစ်တယ်တနည်းအားဖြင့်ဖယားတကယ်သူ့ရဲ့ပညာတော်ကိုစောင့်ရှောက်ဖို့ကျွန်တော်တို့ခေါ်တာဖြစ်တယ်ပင်ရတော်နေတော့ဆောင်းရင်နေတော့ဖြောင်းမရမယ်ရမယ်လို့ဂတိပေးနေတာမဟုတ်ဘူးတင်းတော့ဟာငါလူဖြစ်တဲ့အတွက်ကြောင့်ငါစကားကိုနားထောင်ရမယ်လို့ပြောတာဖြစ်တယ်အကျင့်ကောင်းလို့ကောင်းကင်နိုင်ငံရောက်မယ်လို့ပြောတာမဟုတ်ကောင်းကင်နိုင်ငံရောက်မယ်လို့ဖြစ်တဲ့အတွက်ကြောင့်သင်ဟာကောင်းသောအကျင့်ကိုကျင့်ရမှာဖြစ်တယ်အာမင်ဆိုတော့ကျွန်တော်တို့အသက်တာမှာအဲ့ဒါလေးအပြောင်းအလဲကျွန်တော်တို့ပြုလို့ရမှာဖြစ်ယေရှုကိုယသောသူက automatic ပြောင်းလဲမှာဖြစ်တကယ်လို့ကယ်တင်ခြင်းရခံရပြီးမှပင်ရတော်မလိုက်လျှောက်ဘူးဆိုရင်ဘယ်လိုလုပ်မလဲထိုနည်းသူနော်အကျင့်နဲ့ကင်းသောယုံကြည်ခြင်းတွေတပါးလည်းရှိတော့ကြောင့်အသေးဖြစ်ယာကုပ်ကတော့တဲ့ပြောတာဖြစ်တယ်ယာကုပ်ခက်မှလည်းမကြောယေရှုကိုယုံရင်ပြီးပြီတိုက်တယ်လို့နေလို့ရတယ်သူများမရပေါ်မှာငါနေလဲငါယေရှုကိုယာပြီးငါကယ်တင်ခြင်းမဆုံးရှုံးနိုင်ဘူးလို့ဟောနေတဲ့ဒီနေ့ခက်ကဆရာတချို့လိုဖြစ်နေတဲ့လူတွေတချို့ရှိနေလားမသိဘူးပါဇက်ကတော့ဖယားဖယားလက်ကကိုယိုကာယဖြစ်နေတဲ့လူတွေဖယားရှိပြီးတရားမရှိတဲ့လူတွေဖယားတရားမရှိတဲ့လူတွေအဲ့လိုလူတွေရှိနေသလားမသိဘူးအဲ့ဒါကြောင့်အကျင့်နဲ့ကင်းသောယုံကြည်ခြင်းကအသေဖြစ်တယ်အနည်းအားတင်းဒီယုံကြည်ခြင်းရှိငါဒီအကျင့်ရှိတို့ပြည့်တင်းဒီအကျင့်မရှိပဲတင်းယုံကြည်ခြင်းကိုပြလောငါမူကငါအကျင့်အဖြစ်ငါယုံကြည်တယ်ဆိုတာငါပြမယ်ငါအကျင့်ငါဖယားကြောင့်သွားချမ်းမဖြစ်ငါယုံကြည်တယ်ငါသူတပောက်ကုညီခြင်းအဖြစ်ငါယုံကြည်တယ်သူများမကောင်းတာအောင်ငါမပြောတဲ့သူဆိုငါယုံကြည်သူမရအောင်မပြမဆိုငါယုံကြည်တယ်ဘုရားသခင်ရဲ့ဆယ်ဖို့တို့မမှန်ပေးတဲ့ကြောင့်ငါယုံကြည်တယ်ဆိုတော့ငါအကျင့်နဲ့ငါနဲ့ငါယုံကြည်ခြင်းကိုငါပြမယ်။ဒါလေအကုန်လုံးကငါယုံလို့နေတာအဲ့ဒါငါပြမယ်လို့ပြောတာ။နင်ကတော့နင်ယုံကြည်တယ်ပြောတယ်နင်အကျင့်မပါဘဲနင်ငါ့ကိုနင်ဘယ်လိုနင်ယုံကြည်ခြင်းဘယ်လိုပြမလဲ။ဘုရားကြောင့်လည်းမတော်ဘူးနင်ဘယ်လိုယုံတာလဲ။ကိုကိုကိုခရိယံလို့နင်ဘယ်လိုခေါ်ရလဲ။နင်အရက်လက်တောက်တယ်နင်နော်ဖဲလေကစားနော်မိမရှုပ်ပွေတိုက်တယ်လို့နေပြီးတော့နင်ကယုံကြည်သူလို့ကိုကိုကိုခေါ်တယ်။ဘာယုံကြည်ခြင်းလဲလို့ပြောနေတာဖြစ်တယ်။ဘုရားသခင်သစုတည်းရှိတယ်တင်ယုံတယ်ကောင်းတယ်ကောင်းပြီတယ်။နတ်ဆိုးတို့လည်းယုံကြည်တုံလို့ကြတယ်။နတ်ဆိုးတော်မှာဖရာတစုတည်းရှိတယ်ယုံတယ်။ဒါပေမဲ့သူတို့လိုက်လို့လား။နတ်ဆိုးပြဒနာလိုက်မလို့တဲ့ပြဒနာဖြစ်တယ်။လျှက်ပေါ်တော်သူ foolish man နော်အယူလို့ပြောတာဖြစ်တယ်။အကျင့်နဲ့ကင်းတော်ယုံကြည်ခြင်းဒီအသေဖြစ်တယ်။အကျင့်မပါတဲ့ယုံကြည်ခြင်းဒီနေ့ခက်မှာအယံပေါ်ပြူလာဖြစ်ပါတယ်။အကျင့်ကင်းမဲ့တော်ယုံကြည်ခြင်းတွေဖြစ်တယ်။အဲ့ဒါအသေကြီးတဲ့သုံးစားလို့မရဘူးတဲ့။ငါတို့အပါအပြားဟန်ဒီမိမိသားဤဆက်ကိုရစ်ပလင်ပေါ်မှာတင်လူပူဇော်တော့အကျင့်အဖြစ်ဖြောင်းမရတော့ရောက်ဒီမဟုတ်လော။အကျင့်ကြောင့်သူဖြောင်းမရရောက်တာမဟုတ်ဘူးလား။ပြောချင်တာကသူ့ယုံကြည်ခြင်းကသူ့အကျင့်မှာပေါ်တယ်လို့ပြောတာဖြစ်တယ်။အဲ့ဒါကြောင့်သူ့ကိုဖြောင်းမတ်တယ်လို့ခေါ်တာဖြစ်တယ်။တကယ်လို့အာပြဟန်ကသူ့သားကိုမပူဇော်ပဲနဲ့ကိုရောကိုချင်တော့ယုံကြည်ပါတယ်။ဒါတော့မပေးနိုင်ဘူးဆိုရင်သူ့အကျင့်မပါတဲ့အတွက်ကြောင့်ပါဖြစ်တယ်။သူ့ယုံကြည်ခြင်းကအစ်စ်ဖြစ်တော့မလား။မဖြစ်တော့ဘူးလေ။အဲ့ဒါကြောင့်ယုံကြည်ခြင်းဒီအကျင့်နဲ့တူတူပြုတ်ပြင်၍အကျင့်အဖြစ်ဆုံးလင်းဒီကိုတည်မြင်ရမည်တဲ့အကျင့်ပါလာတဲ့အခါမှာအော်သူယုံကြည်ခြင်းကတကယ်ယုံကြည်ပါလားဆိုတော့တွေ့ရတာဖြစ်တယ်အဲ့ကြောင့်တင်းအကျင့်မပါလာဘူးဆိုတင်းယုံကြည်ခြင်းကအလကားလမ်းပေးကားပဲဟုတ်ပြီနော်အားပြားဒီဘုရားသခင်ကိုယုံကြည်ဒီဖြစ်တွေ့ယုံကြည်ခြင်းကိုဖောက်မချင်ကြတော့မှတော်မူတော့ဒီဟူသောစံစကားပြည့်စုံလေအားပြားဒီလဲဘုရားသခင်အဆွေဟုခေါ်ဝေါ်ခြင်းကိုခံရ၏လူဒီယုံကြည်ခြင်းအားဖြင့်သာဖြောက်မတ်ရရောက်ဒီမဟုတ်အကျင့်အားဖြင့်ရောက်ဒီကိုဒီတို့တည်မြင်ကြ၏တဲ့အော်လူကယုံကြည်ခြင်းအဖြစ်ဖြောင့်မတ်ရာရောက်တာမဟုတ်ဘူးတဲ့အကျင့်အဖြစ်လည်းရောက်တယ်လို့ပြောတယ်ဒီစကားကဂလာတိနဲ့ငယ်16မှာပြည့်တဲ့တရားရဲ့ကျင့်အဖြစ်ပဲသူများဖြောင့်မတ်ရာတော့မရောက်နိုင်ရလို့ရေးထားတာ ਨੇ ပြောင်းပြန်များဖြစ်နေသလားမဟုတ်ဘူးဂလာတိထဲမှာရှိတဲ့ပြဿနာပါတယ်ဆိုတော့ငါတို့အယေဖျားလီးမယ်ငါတို့ဂျူးလိုမျိုးနေမယ်ဆိုရင်ငါတို့ဖြောင့်မတ်ပြီယေရှုကတော့အဲတုံးရင်ကောင်းတာပေါ့အဲ့ဒီလိုသဘောနဲ့ယုံနေတဲ့လူတွေစီမဟုတ်ဘူးအဲ့ဒီအကျင့်တွေကနင်တို့ကိုဖြောင်းမရမပေးနိုင်ဘူးဖြောင်းမရပေးတာကယေရှုဖြစ်တယ်ယေရှုကိုယူတင်ပါလို့သူပြောနေတာဖြစ်တယ်ဒီနေ့ဥပမာ7 Adventists ကနော်ယေရှုကတော့လိုတော့လိုပါတယ်ဒါပေမဲ့ဥပုသ်ဆောင်ရမယ်ပညာတော်ဆောင်ပါပဲနင်ဖြောင်းမမယ်ယေရှုကတော့ရှင့်လည်းကောင်းပါတယ်လို့အဲ့ဒီအစ်စ်နဲ့ပြောရင်တော့အဲ့ဒါပါတယ်ဒါပေမဲ့ယေရှုရှိတဲ့လူကသူ့စကားနားထောင်ရမယ်သူကပညာတော်ဆောင်ပါလို့ပြောတယ်ဆိုတော့ပညာတော်ဆောင်ရမယ်လို့ယုံကြည်နေတယ်ဆိုအဲ့ဒါပဲယာကုပ်ပြောနေတာအဲ့ဒါပဲယုံကြည်ခြင်းအဖြစ်သာဖြောင့်မတ်ရာရောက်တာမဟုတ်ဘူးပြောချင်တာကအကျင့်မဲ့သောယုံကြည်ခြင်းနဲ့ဖြောင့်မတ်ရာမရပါဘူးတဲ့အကျင့်အဖြစ်ရောက်တယ်တနည်းအားဖြင့်เนาะသူတို့ရဲ့လှုပ်ဆောင်မှုကသူတို့ယုံကြည်ကြောင်းတက်တည်ရှိပါတယ်လူတယောက်ချမ်းနေတယ်နှွေးပါလို့ပြောလို့မရဘူးမိုက်ဆာနေတယ်ဝါပါလို့ပြောလို့မရဘူး
မိုက်စားတဲ့လူကိုအစာကျွေးရမယ်ချမ်းတဲ့လူကိုအင်ကြီးပေးရမယ်မဟုတ်ဘူးလားလို့အကျင့်နဲ့ပါရမယ်လို့ပြောနေတာဖြစ်တယ်။ဒါကုန်းနှစ်ဆက်ခွန်ဆက်ချောက်ဆက်ဖြစ်တဲ့အခါအကျင့်အဖင်ဖြောင်းမရောက်ရင်မဟုတ်တယ်ဝိညာဉ်နဲ့ကင်းသောကိုယ်ဒီအတေဖြစ်တဲ့ကဲ့သို့အကျင့်နဲ့ကင်းသောယုံကြည်ခြင်းဒီအတေဖြစ်၏ရေရောယုံကြည်ခြင်းအတေယုံကြည်ခြင်းတွေဒီကနေ့ဝါများနေတာ all law နေတာကျွန်တော်တွေ့ရပါတယ်ကဲတင်ချင်းခံရတော့သူနဲ့ယေရှုနဲ့တိကျွမ်းခြင်းမတိကျွမ်းခြင်းလူတချို့ကယေရှုကိုငါတိတယ်လို့သူတို့ပြောကြတယ်အာသက်သေတွေခံကြတယ်သူတို့စကလုံးတွေလာတဲ့အခါသက်သေခံတဲ့အခါအခွန်အားတွေရတယ်ဒါပေမဲ့သူတို့သက်သာကခုနကကျွန်တော်ပြောပြီးသားဆရာတချို့သူများမရနဲ့လည်းဖောက်ပြန်တယ်သူတို့အတင်းသူအတင်းသားတွေလည်းဖောက်ပြန်နေတယ်လိန်ကိစ္စအတင်းတော်ရဲ့ငွေတွေဘန်းယူတယ်ခိုးတယ်နိုင်တယ်ဟောပြန်မအပ်ဘူးအိမ်တွေဝယ်တယ်ကားတွေဝယ်တယ်သူစီးစိမ်ရဲ့အတွက်သူတုံးနေတယ်သူကိုပိုင်အတွက်တုံးနေတယ်အဲ့လိုလူတွေကဖယားနဲ့တကယ်တမ်းမသိဘူးဆရာသာဖြစ်နေတာကြောင်းပြီးသွားလို့ဆရာသာဖြစ်နေတာဘွဲရလို့ PhD ဘွဲရလို့ DD ဘွဲရလို့เนาะMDiv ရလို့ DDiv ရလို့ Dmin ရလို့เนาะ Dmis ရလို့သူ့နဲ့သူဘွဲရလို့ပညာတတ်လို့ဆရာလို့နေတာဖယားနဲ့တော့မသိကြောင်းဘူးစမ်းစာပဲလို့ပြောတယ်တိယောခိုင်းနေငယ်၃ကနေ၈မှာထိုသခင်ကိုတိကိုတိုင်းတိကျွမ်းနေကိုဘယ်လိုတိရသနည်းဟုမူကပညာတော်တို့ကိုစောင့်လျင်တိရသတိလူတယောက်ကပါဇက်ကသခင်သခင်ငါဖယားအောင်တိတယ်ပြောပြီးတော့သူ့အချင်းကကိုယူကားရပြအဲ့ဒီလူကသခင်နဲ့မတိကျွမ်းဘူးတဲ့တိကျွမ်းတယ်ဆိုတော့သူလည်းတိကိုလည်းတိအဲ့ဒါကိုပြောတာဖြစ်တယ်ကိုဘက်ကနေတစ်ဖက်တိတာသူ့ဘက်ကနေကိုတစ်ဖက်တိတာတော့ရှိရင်ရှိမယ်ဒါပေမဲ့နှစ်ယောက်သားမတိကျွမ်းဘူးထိုသခင်ကိုငါတိဤဟုပညာတော်ကိုမစောင့်ပဲလေဆိုတော်သူတွေမှုသားကိုသုံးတော်သူဖြစ်၍သူတို့နိုင်သစ္စာမရှိပညာမဆောင်မှုဆိုရင်အဲ့ဒီလူကသွားပြီအဲ့ဒါကြောင့်ကျွန်တော်တို့ရှင်းရှင်းလေးပဲခွဲရတာတိတ်လွယ်တယ်ကျွန်တော်တို့ဘာဖြစ်လို့လဲဒီလူကဖယားစကားနားထောင်လားနားမထောင်လားအဲ့ဒါနဲ့လူတယောက်ကိုကျွန်တော်ခွဲလို့ရတာပဲဒါပေမဲ့လူတိုင်းကိုတော့ခွဲလို့မရတချို့ကအယံဟန်ဆောင်ကောင်းတယ်ကျွန်တော်ဖယားကြောင့်ရှေ့မှာလူရှေ့မှာအယံကောင်းရမယ်အင်းကပုတ်နေတာလည်းရှိတတ်ပါတယ်အယောခိုင်းနေငယ်၃ကနေ၈ကိုဆက်ဖတ်မယ်ဆိုထိုသခင်နဲ့ငါတည်ဟုဆိုတော့သူဒီထိုသခင်ကျင့်တော်မူဒီနီးသူကျင့်ရမည်ဘယ်တော့ခါမှကျန်းစာကမကျင့်ရဘူးလို့မရည်ထားဘယ်တော့ခါမှကျန်းစာပညာလုံးဝမဆောင်ရဘူးလို့မရည်ထားပညာအဖြစ်ဖြောင်းမရမရဘူးလို့ပဲရည်ထားအဲ့ဒါကပညာမလိုဘူးလို့ပြောတာမဟုတ်အဲ့ဒီပညာကနော်ဆောင်ရမယ့်ဟာပဲချစ်သူတို့တင်းတို့အားငါရည်ရည်ပြီးတော့ပညာဒီပညာတက်မဟုတ်ရှေးဦးစွာကပင်တင်းတို့ရှိတော့ပညာဟောင်းဖြစ်ဤအော်ဒီမှာပညာတင်းနဲ့ပညာဟောင်းလူတချို့ကပြောတယ်အာခရစ်တော်ပြီးတော့ပညာအတစ်ဖြစ်တယ်နင်တို့ပြောနေတာပညာဟောင်းဖြစ်တယ်လို့ပြောတယ်ယောဟန်ကားတော်ကိုရှင်းပြတယ်ပညာဒီတဲ့ငါရည်ထားတဲ့ပညာကပညာအတစ်မဟုတ်ဘူးတဲ့ရှေးဦးစွာကပင်တင်တို့နဲ့ရှိတဲ့အဟောင်းပဲတဲ့ပြောချင်တာပညာတော်ဆယ်ပါပဲလို့ပြောနေတာဖြစ်တယ်။အော်ပညာအဟောင်းကရှေးဦးစွာကပင်တင်တို့ကြားရသောဒေသနာတော်ဖြစ်တယ်တဲ့။တဖန်တို့ပညာအစ်ကိုတင်တော်ကငါရေး၍ရေးထား၏တဲ့။အော်ပညာအစ်ပြန်ပြောပြန်တယ်။ထိုသခင်အားဖြင့်၎င်းထိုတင်တို့အားဖြင့်၎င်းအစ်မှန်ပေ၏တဲ့။အော်တကယ်တော့ဒီပညာကအစ်မဟုတ်ဘူး။ဘုရားသခင်ကိုချစ်ပါလို့ပြောတာဤဒီလားလူမျိုးတွေတစ်ချောင်းလုံးဘုရားအောင်မချစ်ဘူး။တခင်ယေရှုဖယားကိုချစ်တယ်ဖယားကိုချစ်တယ်ဆိုဘယ်လိုမျိုးလဲဖယားစကားအတိုင်းအသက်ရှင်တယ်ကောင်းကင်ကအဖေရဲ့စကားကိုလွန်စာပြီးကျွန်တော်တခါမှအလုံးမလုပ်ဘူးမပြောဘူးလို့သူပြောတယ်အဲ့ဒါကိုဖယားကိုချစ်တာတဲ့ဒီလိုပြတာနော်သူတော့ထဲမှာပိုက်စာပြီးနေတယ်ဒါပေမဲ့ဖယားစကားကတော့မတင်မထားတယ်အဲ့ဒါကိုဖယားကိုချစ်တယ်လို့ခေါ်တယ်လူလူချင်းချစ်ပါသူတောက်လျှောက်အသက်ရှင်တယ်လူတွေကို service လုပ်တယ်နော်အထူးသဖြင့်ရှင်မသဲမာကူမာကူထဲမှာသူဟာ servant ဖြစ်တယ်သူ့ကိုသူအလုတ်သမားတယောက်အနေနဲ့သူလာတာဖြစ်တယ်သူကအလုတ်ချွေးခံဖို့လာတာပေါ့သူမြောက်လုတ်ချွေးဖို့ဖြစ်တယ်သူတပည့်တွေရဲ့ခြေတော်မှာဆေးတယ်စဉ်းစားကြည့်ပါအဲ့ဒါကြောင့်သူဟာနော်သူဟာသခင်ဟာလူလူချင်းချစ်တယ်ဆိုတာသူပြသွားတာဖြစ်တယ်အဲ့ဒီလိုပဲနင်တို့တင်းတို့အားဖြင့်၎င်းထိုသခင်အားဖြင့်၎င်းအဲ့ဒီပညာကအဟောင်းကအတစ်ဖြစ်တယ်လို့ပြောတာဖြစ်တယ်တနည်းအားဖြင့်ပညာတော်ဆယ်ပါပျောက်တယ်လို့ပြောတာမဟုတ်ပညာတော်ဆယ်ပါကိုတကယ်ပဲအသက်ဝင်အောင်လုပ်လိုက်တာအတစ်ဖြစ်အောင်လုပ်လိုက်တာဖြစ်တယ်ဒီနေရာမှာတချို့လူတွေကဟာပညာတော်ဆောင်ဆရာမလိုဘူးလို့ပြောတဲ့အထက်မှာတခိုးကဘယ်တော့ကဥပုပ်ဆောင်မှုတလဲတခိုးကဘယ်တော့ကပညာတော်လိုက်ဘူးလဲလို့မေးပါတယ်မှန်တယ်တိတ်မှန်တဲ့အရာဖြစ်တယ်ကျွန်တော်လည်းအစကတည်းကပြောပြီးပြီအိုးတငယ်ကြောင့်ကဲတင်ချင်းရတယ်ကျွန်တော်ပြောသခင်ယေရှုကြောင့်ကျွန်တော်ကဲတင်ချင်းရတာပြောသခင်ယေရှုကဘာဖြစ်လဲသူ့ကိုယုံကြည်ရင်ကယ်တင်ခြင်းရမယ်လို့ဂတိပေးထားပြီးသားဖြစ်တယ်။အဲ့ဒီတခိုးကပြောလဲကိုတော်သခင်နဲ့နိုင်ငံတော်တည်တဲ့အခါမှာကျွန်တော်မမေ့ပါနဲ့နော်လို့ပြောတာ။ဒါကယုံကြည်ခြင်းကြောင့်ထွက်လာတဲ့စကားဖြစ်တယ်။သခင်ကပြောလဲနင့်အဖြစ်ကိုငါလွတ်တယ်ပါညာမပြောတော့ဒီနေ့ငါပြောမယ်တင်နဲ့ငါပါဇရီတူပုံမှာရှိမယ်ပါရဒီတူပုံမှာငါရှိမယ်လို့ပြောထားတယ်။ဂတိပေးထားတာဖြစ်တယ်။အဲ့ဒီဂတိတော့မပြည့်စုံသေးဘူးဒါပေမဲ့ကျင်းတည်တယ်အဲ့ဒီတခိုးကကယ်တင်ခြင်းရမယ်။တခိုးကဘာပညာမှစောင့်စရာမလိုဘူး။တကယ်တမ်းကျတော့ဒီတခိုးကတကယ်လို့တာသူကားတိုင်းပေါ်နေသူ့ကိုလွတ်ခွင့်ပေးလိုက်ရင်သူဘယ်လိုတက်ရှင်မဲ့တင်ထင်လဲခရစ်တော်ကလောကကိုလာတဲ့အချိန်မှာအပြစ်စင်ဖို့လာတာမဟုတ်ဘူးသူပြောခဲ့တယ်နော်အပြစ်စင်ဖို့လာတာမဟုတ်ဘူးအသေးခံဖို့ပဲလာတာဖြစ်တယ်ဒါပေမဲ့ခရစ်တော်ဒုတိယချိန်လာတဲ့အခါမှာ
အပြစ်စီရင်ပို့လာမှာပြီဒီမှာအချိန်မှာသူ့ကိုခွင်လွတ်တယ်သူမကဘူးနော်နောက်ထပ်တယောက်လည်းသူ့ခွင်လွတ်တယ်လို့ရှိသေးတယ်ပြစ်မှားနေတဲ့အချိန်ဟန်းခံရတဲ့ယောဟန်ခိုင်ရှစ်ထဲအမျိုးသမီးရှိတယ်ထို့မိမကလည်းအဘယ်သူမျှမစီရင်မှာသခင်ကိုရှောက်ဤအဲ့ဒီမိမကိုပေါက်မဲ့တကယ်ကဲလို့တာနင်တို့ပေါက်ရတဲ့ကောင်ပေါက်လာအပြစ်မလွတ်တဲ့ကောင်ပေါက်အပြစ်မရှိတဲ့ကောင်ပေါက်ဆိုပြီးပြောလိုက်သူကြည့်တဲ့အခါကျတော့အဲ့ဒီလူတွေကြည့်တဲ့အခါကျသူတို့လည်းအပြစ်ရှိနေတာပေါက်လို့မရမိမကိုမေးတဲ့အခါမိမကဘယ်သူမှမစီရင်မှာသခင်လို့ရှောက်တယ်ငါဒီလဲသင့်အမှုကိုမစီရင်ဘွားလို့နောက်တပံဒူးစရိုက်ကိုမပြူနဲ့ဟုမိန်တော်မူ၏။ကားတိုင်းပေါ်မှာရှိတဲ့လူလွတ်လန်းရှိမယ်ဆိုရင်တော့ခရစ်တော်ကသွားတော့နောက်တပံဒူးစရိုက်မပြူနဲ့လို့ပြောမှာပဲဖြစ်တယ်။တနည်းအားဖြင့်ပြောမစွန်သွားပါ။ပြည့်ညတ်တော်တိုင်းအသက်ရှင်ပါလို့ပြောတာဖြစ်တယ်။ဒီစကားကိုကျွန်တော်မှတ်ထားစေချင်တယ်။ဟုတ်တယ်။ကားတိုင်းပေါ်ကလူတော့အတလွတ်လွတ်သွားပြီဖြစ်တယ်။ဒါပေမဲ့လူကအတလွတ်လွတ်တာဆိုပေမဲ့ရှင်တန်ခွင့်ဆက်ရှိမယ်ဆိုရင်တော့ဖခင်သခင်သူ့ကိုဒူးစရိုက်ပြူခွင့်ပေးမှာမဟုတ်။တနည်းအားဖြင့်ပြည့်ညတ်တော်ဆောင်ပါလို့ပြောမှာဖြစ်တယ်။ယေရှုကိုနှုတ်နဲ့ဝန်ခံပြီးတော့အချက်နဲ့ဆန့်ကျင်နေသူတွေဘယ်သူတွေလဲ။ဘာဖြစ်မလဲ။ဘယ်လဲ။ခုနကျွန်တော်ပြောပြပြီဖြစ်တယ်။ယေရှုကိုယုံကြည်တယ်လို့ပါဇက်ကတဖွားဖွားပြောပြီးတော့နှုတ်ကပတ်တော်သင်ပြီးတော့သူတို့သက်သာပြောင်းပြန်ဖြစ်တယ်လို့ဘယ်ကိုသွားမလဲ။ဘာလဲ။ဒီထက်မှရည်ထားတယ်။တမန်ကျမ်းစာကဘာပြောလဲ။ယေရှုကိုယုံကြည်ပြီးတော့နှုတ်နဲ့ဝန်ခံကြတင်ချင်းရတယ်လို့ပြောတယ်။ဝန်ခံယုံနဲ့ပြီးသလားဆိုတော့မပြောပါသက်ခိုင်းခွန်ငယ်27 20 27ကနေ23ဖြစ်တယ်။သခင်သခင်ဟောငါကိုတောင်းလျှောက်တော်သူတိုင်းကောင်းကင်နိုင်ငံတော်သို့ဝင်ရလိမ့်မည်မဟုတ်။ကောင်းကင်ဘုံ၌ရှိတော်မူသောငါခမည်းတော်၏အလိုတော်ကိုဆောင်တော်သူတို့သာလေဝင်ရလိမ့်မည်ငါ။ထိုနေ့၌ကာသခင်သခင်ကျွန်ုပ်တို့သည်ကိုရော၏ခွင့်နှင့်ဆုံးမဩရာပေးပြီးမဟုတ်လော။ကိုရောအခွင့်နှင့်နှဆုံးများကိုနှင်ထုတ်ပါပြီးမဟုတ်လော။ကိုရောအခွင့်နှင့်များစွာသောတကူတို့ကိုပြပါပြီးမဟုတ်လော။ဟုအများသောသူတို့သည်လျှောက်ကြလိမ့်မည်။ထိုတို့လျှောက်ကြသောအခါတင်တို့ကိုငါအလင်းမတိအမိုမီယန်နော်အနိုမီယန်အနောမီယံကိုပြုတော်သူတို့ပညာမဲ့တော်သူတို့ငါထံမှဖယ်ကြဟုထိုသူတို့ကအတိအလင်းငါပြောမည်ငါစင်းနေဖယ်ကြပညာမရှိဘူးလို့ပြောတဲ့လူတွေအဲ့လိုပြောတာဖြစ်တယ်ပညာမရှိဘူးလို့ပြောတဲ့လူတွေဘယ်သူတွေလဲတခင်တခင်လို့တော့ပါဇက်ကပြောတယ်ပြီးတော့ဘာလို့လဲနတ်ဆိုးတွေလည်းနင်ထုတ်တယ်နတ်ဆိုးနင်ထုတ်ကြတယ်နမိတ်လက္ခဏာတွေတကိုးတွေပြတယ်ဆုံးမဩဝါဒပေးတယ်ဆုံးမဩဝါဒပေးတာကျွန်တော်လည်းဆုံးမဩဝါဒပေးတာပဲအဲ့မဲ့နတ်ဆိုးနေထုတ်တယ်တကူပြတဲ့ထက်မှာတော့ကျွန်တော်မပါသေးဘူးမြန်မာနိုင်ငံမှာတော့လက်ချိုးရေလို့ရမယ်အဲ့လိုတကူပြတဲ့လူကျွန်တော်ဒီစံစာနဲ့တွတ်တွဲပြီးပဖတ်မိတယ်ဩသူတို့သာဒီနေရာမှာ fit ဖြစ်ခဲ့ရင်တော့သွားပြီညာသောအဖြစ်သူတို့ပါဇက်ကနေပညာမလိုဘူးလို့ပြောကြတယ်ဒီအုပ်စုထဲကဖွဲ့ပဲအဲ့လိုပါပြောလဲအာတမပြုမှုပြုသောသူတို့သူရဲ့ Greek စာမှာ anomian anomian ဆိုတာ lawlessness ပညာမဲ့သောသူတို့ပညာတိုင်းမတက်မရှင်မဲနဲ့ပညာတော်ကိုစန့်ကျင်တဲ့လူတွေ lawlessness နင်တို့ငါစီရနေဖဲကြဖယားကပညာမလိုချင်တဲ့လူတနည်းအားဖြင့်ချစ်ချင်းမြတ်တာဖယားသခင်အုပ်ဆိုးမှုအောင်မှာမရှိချင်တဲ့လူတွေအဲလူတွေဖဲကြလို့ပြောတယ်ကောင်းကင်နိုင်ငံမှာဖယားသခင်ရဲ့မြစ်တာနိုင်ငံမှာဖယားသခင်ရဲ့မြစ်တာပညာတိုင်းမနေချင်တဲ့လူတွေကောင်းကင်ကနေနင်ထုတ်စေရနင်ထုတ်ချင်းခံရတယ်ဗျာဒီခန်းကြီးဆက်နှစ်ကိုဖတ်တဲ့အခါမှာကောင်းကင်မှာလူစီဖာနဲ့တကောသူရဲ့တမန်ကောင်းကင်တမန်အားလုံးရဲ့သုံးပုံတစ်ပုံအားများတယ်လို့ကျွန်တော်ထင်ခဲ့တာမများဘူးတော့သုံးပုံတစ်ပုံကောင်းကင်ကနေနင်ထုတ်ခံရတာဖယားရဲ့ချစ်ချင်းမြတ်တာပညာထက်မှမရှိချင်တဲ့လူတွေအကုန်လုံးထုတ်ထွက်လာပဲဖယားကကောင်းကင်တမန်လည်းမနှမျောဘူးလူတွေကိုလည်းမနှမျောဘူးသူ့စကားနာမထောင်တော့မနှမျောဘူးဖယားကအဲ့လိုမျိုးဖယားဖြစ်တယ်မချစ်ဘူးလားဆိုချစ်တယ်ဒါပေမဲ့ဘလောက်ပဲချစ်ချင်အဲ့ဒီအပြစ်ဆိုတဲ့အရာကြီးကဆိုးမိုးတာတဲ့ဒီလူတွေကိုမနှမျောတာသူတက်ပိုကောင်းတယ်အဲ့ဒါကြောင့်သူနှမျောမှာမဟုတ်ဘာဖြစ်လို့သူကဒီနေ့ထိသူလွတ်နေရလဲအပြစ်ကမဆုံးနိုင်သေးတဲ့အတွက်ကြောင့်လွတ်နေတာဖြစ်တယ်။ကောင်းကင်ကနေသူတို့ကိုအကုန်လုံးကိုနင်ထုတ်လိုက်တာဖြစ်တယ်။ကောင်းကင်မှာသူတို့နေထိုင်ခွင့်ရပြီးသားနေထိုင်ခွင့်ပါမစ်ရပြီးသားတောင်မှဘုရားစကားနားမထောင်ရင်ထွက်ပဲ။အဲ့ဒါကြောင့်ပြစ်မနေတဲ့အမျိုးသမီးကိုနောက်တဖန်မပြစ်နဲ့လို့ပြောတယ်။မမားနဲ့လို့ပြောတယ်။ဘုရားရဲ့ခွင့်လွှတ်ခြင်းကအပြစ်လုခွင့်ပါမစ်ရတာမဟုတ်ဘူး။ကောင်းကင်မှာရှိပြီးသားလူတွေတောင်မှနင်ထုတ်ခံရတယ်။မကသေးဘူးအေဒင်ဥယျာဉ်မှာရှိတဲ့အလင်းမယား။အေဒင်ဥယျာဉ်ထဲကနေလွတ်လိုက်တယ်။သူတို့ကိုနင်ထုတ်တယ်။ဘာဖြစ်လို့နင်ထုတ်လဲ။ဖယားစကားနာမထောင်ခြင်းဘူးလေ။ဖယားစကားနာမထောင်ခြင်းနဲ့လို့ဖယားရဲ့မြစ်တာအုပ်ဆိုးမှုအောက်မှာနေစရာအကြောင်းမရှိတော့ဘူး။အဲ့ဒီကြောင့်ကောင်းကင်နိုင်ငံမှာနောက်ထပ်တပုံချမဲ့လူတွေနောက်ထပ်ဖယားကိုတော်လာမဲ့လူတွေဖယားစကားကိုနာမထောင်ခြင်းနဲ့လူတွေကောင်းကင်နိုင်ငံမှာသူတို့အတွက်အခန်းလို့မရှိဘူး။ကျွန်တော်တို့အတွက်အခုချိန်ယေရှုဟာသွားပြီးတော့အခန်းပြင်ဆင်ထားတယ်။ဒါပေမဲ့အဲ့လိုလူတွေအတွက်အခန်းလို့မရှိဘူး။ဘာကြောင့်လဲ။အကောင်းတွေတန့်ရှင်းသောအရာတွေကိုဖျက်ဆီးမဲ့နောက်ထပ်အညစ်အကြေးတွေဘုရားသခင်ကထပ်မထည့်တော့ပါဘူး။အဲ့တို့ကြောင့်လူတချို့ကအခုတော့ပြောတတ်တယ်။ပရိညာဟောင်းကလူတွေပညာရှိတယ်ငါတို့ပရိညာတက်ကလူတွေပညာမရှိဘူးရှောက်ပြောတာဖြစ်တယ်။ယေရမိ37 33မှာပရိညာတက်ကိုငါပြုတဲ့အခါမှာငါရဲ့ပညာတရားကိုသူတို့အထဲမှာထည့်မယ်လို့ပြောတယ်။အင်းတို့ကကြောက်ပြားပေါ်မှာအခုဒီနှလုံးသားထဲမှာထည့်ပေးမှလို့ပြောတာ။တနည်းအားဖြင့်ချစ်ပြီးတော့အဲ့ဒီပညာကိုလိုက်မယ်လို့
ပြောနေတာဖြစ်တယ်။အဲ့ဒါကိုဟေဘရဲခန်းကြီးရှင့်ငယ်တဲ့ဆဲမှာနောင်ခါလာအင်းဣဒီလာမျိုးသားတို့ကငါပေးအပ်သောပရိညင်တရားဟုမူကားငါထာဝရဖျက်ဒီငါပညာတို့ကိုသူတို့စိတ်ဝိညာဉ်ထဲလို့သွင်းမိသူတို့နှလုံးပေါ်မှာငါရင်းမိငါဒီသူတို့ဤဖျားဖြစ်မိသူတို့ဒီလဲငါဤလူဖြစ်ကြလိမ့်မည်လို့ပြောတယ်ဒီကနေ့ဖရားသည်ကျွန်တော်တို့ပညာကိုပေးထားတယ်နှလုံးထဲမှာထည့်ထားတာဖြစ်တယ်ကျွန်တော်တို့အပြစ်တွေအကုန်လုံးကိုထုတ်ပြီးတော့ငရဲကနေကျွန်တော်လွတ်အောင်အဲ့ဒီအပြစ်တွေအကုန်လုံးကိုသူယူသွားတာဖြစ်တယ်ထိုးနီးလကောင်းပဲအပြစ်ကိုမနိုင်နိုင်တဲ့ကျွန်တော်တို့တွေကိုအချက်ကနေကျွန်တော်တို့ကိုခွန်အားပေးမှာဖြစ်တယ်သူရဲ့မြတ်တော်ဝတ်လုံးကိုဝတ်စေမှာဖြစ်တယ်သူရဲ့ခွန်အားကိုကျွန်တော်တို့ပေးမှာဖြစ်တယ်အဲ့ဒါကြောင့်အခင်ယေရှုရဲ့ခွန်အားနဲ့ဘာလို့လုပ်ရလဲအောလူကငါ့ကိုခွန်အားနဲ့ပြည့်စုံစေတော်မူသောခရစ်တော်အားဖြင့်ခတ်သိမ်းသောအမှုကိုငါပြုနိုင်၏လို့ပြောပါတယ်အဲ့ဒီတော့သခင်ယေရှုကျွန်တော်တက်တာမှာရှိမယ်သူရဲ့ကယ်တင်ခြင်းတရားရှိမယ်ဆိုရင်သူရဲ့ပညာတော်သူရဲ့ချစ်ခြင်းမြတ်တာကျွန်တော်လုံသားထဲမှာရှိပြီးတော့ကျွန်တော်တို့ခါနန်စီကိုဝင်ရမှာဖြစ်တယ်။တနည်းအားဖြင့်သခင်ယေရှုရဲ့ကယ်တင်ခြင်းကိုကားတိုင်းကိုကျွန်တော်ယုံကြည်မယ်ဆိုရင်ကျွန်တော်ဒီကနေ့အချင်းချင်းချစ်ကြမှာဖြစ်တယ်။ဖယားသခင်ကိုလည်းချစ်ချင်းချစ်ပြီးတော့အသက်ရှင်မှာဖြစ်တယ်။အဲ့ဒီချစ်ချင်းပညာတော်ကျွန်တော်တက်တာမှာရှိမှာဖြစ်တယ်။ပြီးတော့ကျွန်တော်ကောင်းကင်ခါနန်ကိုကျွန်တော်ရောက်မှာဖြစ်တယ်။ယေရှုခရစ်လာတာဟာယေရှုခရစ်ကိုကျွန်တော်ယုံကြည်တာဟာပညာကိုပယ်ချဖို့မဟုတ်ဘဲနဲ့ပညာတော်အတိုင်းဆပြီးတော့အသက်ရှင်ခြင်းတဲ့အတွက်ကြောင့်ပညာတော်ကိုကျွန်တော်ယူတင်ခြင်းဖြစ်ပါတယ်။အဲဒီတော့ယေရှုခရစ်ကိုသင်တကယ်ယုံကြည်တဲ့ဆိုရင်ကျွန်တော်တို့ပညာတော်ကိုစောင့်ရှောက်ဖို့လိုရတဲ့အကြောင်းကျွန်တော်လည်းပြောချင်ရင်းနဲ့ယောဟန်ခန်းကြီး၁၄:၁၅ကိုနောက်ဆုံးလက်ဆောင်ကျမ်းစာအနေနဲ့ပေးချင်တယ်။သခင်ယေရှုကငါ့ကိုချစ်ရင်ငါပညာတော်ကိုစောင့်ရှောက်ကြလော့လို့ပြောထားတယ်။ငါ့ကိုနော်ကယ်တင်ခြင်းရခြင်းငါပညာကိုစောင့်ရှောက်ပါလို့ပြောတာမဟုတ်ဘူး7 day Adventist လည်းမပြောဘူးပြောတယ်လို့မပြောနဲ့ကျမ်းစာကပြောတယ်ငါကိုချစ်ရင်ယေရှုကယေရှုကိုချစ်ရင်သူပညာတော်ကိုစောင့်ရှောက်ပါတဲ့ချစ်တော်မိတ်ဆွေယေရှုကိုချစ်သလား comment section မှာရေးထားယေရှုကိုချစ်ပါတယ်သူရဲ့ပညာကိုစောင့်ရှောက်ပါမယ်လို့ဝန်ခံခြင်းနဲ့ရေးစီခြင်းပါတယ်ယေရှုကိုချစ်ရင်ယေရှုကိုချစ်တယ်သူပညာကိုလိုက်လျှောက်ပါမယ်လို့ရေးပေးပါအရာကောင်းကြီးပေးပါစေအာမင်ကျေးဇူးတင်ပါတယ်